Hallelujah. Amen. အဲ့တော့အယောက်ချင်းစီတိုင်းရဲ့အသက်တာမှာဖခင်တခင်ရဲ့နှုတ်ကပတ်တော်ကိုစာငတ်နေလိမ့်မယ်လို့ကျွန်မအထူးပဲယုံကြည်ပါတယ်။ကျွန်မသိတယ်ဒီမှာရှိနေတဲ့ညီကိုမောင်နှမတွေကဒီနေ့လိုအချိန်မျိုးမှာတီးတန့်ချိန်ဖယ်ပြီးဖခင်ကိုတွေ့ဖို့ရန်အတွက်ဒီဆန္ဒရှိတဲ့အတိုင်းပဲဖခင်တခင်ကဒီနေ့မှာတင့်ကိုလေသူ့ရဲ့အသံတော်ကိုကြားစီမှာဖြစ်တယ်။သူ့ရဲ့မျက်နာတော်နဲ့တင့်ကိုအတွေ့ခံမှာဖြစ်တယ်။အမြဲတမ်းမှာကျွန်မတို့ရဲ့တက်တာထဲမှာဖခင်ကိုရှာတဲ့လူတွေကအမြဲတမ်းတွေ့ခွင့်ရတာဖြစ်တယ်။ဒီနေ့မှာလေးပဲသင်ဖျားစီကနေမျှော်လင့်နေတဲ့အတန်တော်ကိုကြားရမှာဖြစ်တယ်။ပြီးတော့ကျမတို့ရဲ့တက်တာကိုနေ့ရက်တိုင်းမှာပို့ပို့ပြီးတော့ပညာရှိစွာနဲ့အသက်ရှင်ဖို့အတွက်ဘုရားခင်အလိုရှိတာဖြစ်တယ်။ဘုရားရဲ့နှုတ်ကပတ်တော်ကဒီလိုပြောပါတယ်။ငါလူတို့ကပညာနည်းသောကြောင့်ဆုံးရှုံးခြင်းသို့ရောက်တယ်။အဲ့တော့ကျမတို့ပညာမနည်းဘဲနဲ့ပညာရှိလာဖို့ရန်အတွက်သူ့ရဲ့နှုတ်ကပတ်တော်အားဖြင့်ဘုရားခင်ကကျမတို့ကိုတွင်တင်ပေးခြင်းတာဖြစ်တယ်။အဲ့တော့အခုနှုတ်ကပတ်တော်အချိန်ပေးပြီးတော့နားထောင်ရအောင်။တခါလေးမှချို့အရာတွေကမကြောက်ဘူးသေးတဲ့အရာသင်နေနဲ့တော့ဒီအရာနဲ့ပတ်သက်ပြီးတော့ချက်ချင်းကြီးနားလေသွားတဲ့အရာမျိုးဖြစ်ချင်မှဖြစ်လိမ့်မယ်။ဒါပေမဲ့နှုတ်ကပတ်တော်ကအမြဲတမ်းကျမတို့ကိုဝိညာဉ်တော်အားဖြင့်နားလေစေတာဖြစ်တယ်။ဒါကြောင့်တန်ရှင်သောဝိညာဉ်တော်နဲ့အတူနားထောင်ရအောင်။အဲ့ဒီပတ်မှာတော့ကျမ series လေးနဲ့သွားနေတယ်။ပြီးခဲ့တဲ့ Grace Night မှာလည်းအောင်းသင်ဆက်ဆံရေးနဲ့ပတ်သက်တဲ့အကြောင်းကိုကျမပြောခဲ့တယ်။ဒီနေ့မှာလည်းပဲကျမဒီပေါင်းစင်ဆက်ဆံရေးနဲ့ပတ်သက်တဲ့အကြောင်းကိုဝင်ငှသွားချင်တာဖြစ်တယ်။ဒါကြောင့်လဲဆိုဖခင်ကကျမတို့ကိုပေါင်းစင်ဆက်ဆံရေးအားဖြင့်အများကြီးကောင်းကြီးပေးတယ်ဆိုတဲ့အရာကိုကျမယုံကြည်လို့ဖြစ်တယ်။ Relationship is spiritual. ပေါင်းစင်ဆက်ဆံရေးဆိုတာဝိညာဉ်ရေးရပဲဖြစ်တယ်။အဲ့တော့ကျမတို့ကဒီပေါင်းစင်ဆက်ဆံရေးနဲ့ပတ်သက်ပြီးတန်ဖိုးမထားဘူး။ကျမတို့ဒီအရာကိုဖခင်ရဲ့အလိုတော်အတိုင်းမသွားဘူးဆိုရင်ဖះပေးခြင်းနဲ့ကောင်းကြီးမင်္ဂလာတွေနဲ့ကျမတို့ဝေးနေအောင်မှာဖြစ်တယ်။ဖះကောင်းကြီးပေးတဲ့အခါမှာကောင်းကင်ကနေရွှေလုံးကြီးတထုပ်ချပေးလိုက်မှာမဟုတ်ပါဘူး။ဖះကောင်းကြီးပေးတဲ့ဒူတွေနဲ့တင့်ကိုတင်းနဲ့ကျမကိုစုံတွေ့စေမှာဖြစ်တယ်။အဲ့ဒီအခါမှာကျမတို့ကသူတို့နဲ့ပေါင်းတင်တက်ဖို့ရန်အတွက်လိုအပ်တယ်။ပေါင်းတင်ဆက်ဆံရေးတိုင်းကတော့ကိုယ့်ရဲ့စိတ်ကြိုက်ဖြစ်မှာမဟုတ်ဘူး။တခါတည်းမှာကိုမဖြစ်စေချင်တဲ့အရာတွေဖြစ်လာတဲ့အချိန်တွေလည်းရှိတယ်။အဲ့ဒီအခါမျိုးတွေမှာကျွန်တော်ကျမတို့ဘယ်လိုမျိုးကင်တွေဖြေရှင်းရမလဲဆိုတဲ့အရာနှုတ်ကပတ်တော်အားဖြင့်ကျမတို့သိဖို့ရန်အတွက်လိုအပ်တာဖြစ်တယ်။အာမင်။ဟာလေလုယာ။အာမင်။အဲ့တော့ကျမဒီနေ့မှာတော့ကျမပြောသွားချင်တဲ့ပေါင်းတင်ဆက်ဆံရေးခေါင်းစဉ်တွေထဲကတစ်ခုကတော့ abusive relationship ဆိုတဲ့အကြောင်းပဲဖြစ်တယ်။ abusive relationship အနိုင်အထက်ပြုသောပေါင်းတင်ဆက်ဆံရေး။အဲ့တော့ကျမတို့ပေါင်းတင်ဆက်ဆံတဲ့အခါမှာအချို့သောသူတွေက abusive ဖြစ်တဲ့လူတွေ toxic ဖြစ်တဲ့လူတွေလည်းပဲကျမတို့ပတ်ဝန်းကျင်မှာရှိတတ်တာဖြစ်တယ်။တခါတည်းမှာကျမတို့အဲ့လိုလူမျိုးတွေလောကမှာရှိနေတာကိုကိုယ်တိုင်းတော့အံ့ဩရတဲ့အပြင်မရှိရင်တိတ်ကောင်းမှာပဲလို့သင်ခံစားရတဲ့လူမျိုးတွေဖြစ်တယ်။အဲ့တော့ကျမဘာပြောနေလဲဆိုတာအချို့လူတွေကောင်းကောင်းနားလေတာဖြစ်တယ်။ abusive relationship ဆိုတာကတော့ဖိနှိပ်ညှဉ်းဆဲတဲ့သူတွေနဲ့ပေါင်းတင်ဆက်ဆံရတဲ့အရာပဲဖြစ်တယ်။ဖိနှိပ်ညှဉ်းဆဲတဲ့ abusive ဆိုတဲ့အဓိပ္ပာယ်ကရည်ရွယ်ထားတဲ့အရာတစ်ခုကိုဖះရဲ့ရည်ရွယ်ထားတဲ့ပုံစံနဲ့မတွားပဲနဲ့ကိုယ့်ရဲ့အလိုအတွက်အဆုံးချခြင်းဖြစ်တယ်။အဲ abusive ဆိုတာဒီဖះရဲ့ရည်ရွယ်ချက်ကိုကိုယ့်ရဲ့အလိုအတွက်အဆုံးချခြင်းဖြစ်တယ်။အဲ့တော့အချို့သောသူတွေကသင်နဲ့သူနဲ့ကြားတဲ့ကပေါင်းတင်ဆက်ဆံရေးကိုဖះရဲ့ရည်ရွယ်ချက်အတိုင်းဖះကနှစ်ဦးကိုစုံတွေ့စေပေမဲ့သူတို့ဟာသူတို့ရဲ့လိုအင်နဲ့သူတို့ရဲ့အကျိုးအတွက်သာအသုံးပြုကြတယ်အဲ့ဒီအခါမှာနာကျင်မှုတွေတစ်ဖက်ကလူကိုဖြစ်စေတယ်တစ်ခါတည်းရမှာစိတ်ပိုင်းဆိုင်ရာခန္ဓာပိုင်းဆိုင်ရာဒဏ်ရာတွေအပြင်မြောက်များစွာသောတစ်ဖက်လူမှာဆုံရှုံမှုတွေဖြစ်လာစေတာဖြစ်တယ်အဲ့တော့ဒီလိုမျိုး relationship မျိုးကိုအချို့သောလူတော်တော်များများဟာရင်ဆိုင်နေရတာဖြစ်တယ်ကျမတို့ကျေးဇူးတော်ကြောင့်အချို့လူတွေရဲ့အိမ်ကတော့ငြိမ်းချမ်းပေမဲ့အချို့လူတွေရဲ့အိမ်ကတော့စစ်ပွဲနေ့တိုင်းဖြစ်နေတာဖြစ်တယ်။အဲ့တော့ကျမတို့ကိုယ့်ရဲ့အိမ်ကငြိမ်းချမ်းနေဆိုရင်ဒါဟာနေ့တိုင်းမှာကျေးဇူးတော်ချီးမွမ်းရမယ့်အရာဖြစ်တယ်။အချို့သော relationship တွေဟာခင်ပွန်းတဲ့နဲ့နော်မိန်းမနဲ့ဂျားတွေက relationship တော့လကောင်းသားသမီးနဲ့မိဘဆရာဆရာမနဲ့တပည့်အသင်းတော်ရဲ့ခေါင်းဆောင်နဲ့အသင်းသားတို့မဟုတ်လုပ်ငန်းခွင်တွေကမိတ်ဆွေချင်းလှုပ်ဖော်ဆောင်ဖက်ချင်းတငယ်ချင်းအချင်းချင်းစတဲ့ relationship အချို့တွေဒီအလွန်ပင် toxic ဖြစ်နေတဲ့အရာတွေ
မြင့်မတ်နှိမ့်ဆက်မှုတွေနဲ့ပြည့်နေတဲ့အရာတွေရှိနေတယ်ဆိုတာကိုကျမတို့မြင်တွေ့ရတာဖြစ်တယ်။အချို့သောသူတွေလည်းပဲအဲ့ဒီနေရာမှာကိုယ်တိုင်သားကောင်တယောက်ဖြစ်နေတယ်။ကိုယ်တိုင်အဲ့ဒီညှင်းဆဲမှုကိုခံနေရတဲ့သူတွေလည်းဒီနေ့မှာကြိရှုနေတာဖြစ်ကောင်းဖြစ်နိုင်တယ်။အဲ့ဒီသူတွေတေချာနားထောင်စေခြင်းနဲ့အဆုံးထိတိုင်အောင်ဖခင်ကဒီလိုပေါင်းတဲ့ဆက်ဆံရေးမျိုးကိုဘလို့မျိုးကျွန်တော်ကျမကိုကင်တွယ်ဖြေရှင်းစေခြင်းလဲဆိုရအောင်နားလေစေခြင်း ਨੇ ဒါမို့အချို့ကလည်းအခုလိုလိုစေတော့ကိုကအဲ့ဒီထဲတော့မကြောက်နေသေးဘူးကိုသားကောင်တော့မဟုတ်သေးဘူးဒါပေမဲ့သားကောင်ဖြစ်ခါဆဲဆဲပေါ့နော်အဲ့လိုမျိုး toxic ဖြစ်တဲ့ relationship မျိုးကိုအခုအစပြုနေရတယ်လို့ပဲဆိုပါစို့တင့်ရဲ့ရီးစားပေါ့နော်ဆိုပါစို့ तू ကတင်ကိုဖိနေတာအနိုင်အထက်ပြုတ်တဲ့အရာတွေတင်ခံစားရတယ်ဒါပေမဲ့လက်တော့မထက်ရသေးဘူးအဲ့တော့ဘလို့မျိုးဒီလိုလူကိုလက်ထက်တင်သလားဘလို့မျိုးလှုပ်ဆောင်တင်သလဲနော်အဲ့တော့ဒီလိုမျိုးနာကျင်စေတဲ့အနိုင်အထက်ပြုတ်တဲ့ relationship တွေဆက်သွားတင်သလားဆိုတဲ့အရာကိုလည်းသိချင်တဲ့သူတွေအတွက်လည်းဒါဒီနှုတ်ကပတ်တော်အဖြေဖြစ်လိမ့်မယ်လို့ကျွန်မယုံကြည်ရဲ့ပြီးတော့အချို့လူတွေကတော့ကိုယ်တိုင်ကတော့အဲ့လိုမျိုးပေါင်းတင်ဆက်ဆံရေးထဲမှာမရှိပေမဲ့ကိုယ်ပဝင်းကျင်မှာရှိနေတဲ့လူတွေအိမ်ထောင်ရေးတွေပေါင်းတဲ့ဆက်ဆံမှုတွေအဖွဲ့အစည်းရဲ့ပြဿနာတွေသင်တွေ့မြင်ရတဲ့အခါဘလို့ပုံစံနဲ့ကင်တွေ့တင့်တယ်လေဆိုတဲ့အရာကိုသိခွင့်ရမှာဖြစ်တယ်။ကျမယုံကြည်တယ်။ဖခင်သခင်ကကျမတို့ပေါင်းတဲ့ဆက်ဆံရေးကိုတိတ်ဆိတ်ဝင်စားတာဖြစ်တယ်။အာမင်။ဖခင်ကဝိညာဉ်ရေးကဘယ်စိတ်ဝင်စားတဲ့ဖခင်မဟုတ်ဘူး။ဖခင်သခင်ကကျမတို့ကိုဖန်ဆင်းထားတဲ့အခါကျမတို့ရဲ့ကံနာတိုင်းကဝိညာဉ်ရေးပဲဖြစ်တယ်။ကျမတို့စာကျင်းတောက်ချင်းကအစကျမတို့ရဲ့တွာလာလှုပ်ရှားမှုတွေနဲ့ကျမတို့ရဲ့ပေါင်းတဲ့ဆက်ဆံရေးတွေအားလုံးကိုဖရားကအထူးပဲစိတ်ဝင်စားအထူးသဖြင့်တင့်ရဲ့အိမ်ထောင်ရေးဖရားကပို၍စိတ်ဝင်စားတယ်တင့်အိမ်ထောင်ရေးမှာမအောင်မြင်တဲ့အခြားကဏ္ဍတွေမှာလည်းမအောင်မြင်နိုင်မှုဆိုတာဖရားကသိတော့ကြောင်ဖြစ်တယ်အဲ့တော့ကျမဒီနေ့ပြောတဲ့အရာဒီအိမ်ထောင်တွေတွေ့လေဖြစ်တယ်လို့အိမ်ထောင်မကြသေးတဲ့သူတွေလုပ်ငန်းခွင်ကြောင်းဖရားကြောင်စတဲ့နေရာတိုင်းအတွက်အသုံးပြုနိုင်တာဖြစ်တယ်ပြီးတော့ကျမဒီနေ့ပြောသွားမယ့်အရာကနှုတ်ကပတ်တော်ထဲက principle ဖြစ်တယ်။အဲ့တော့နှုတ်ကပတ်တော်ထဲက principle ဖြစ်တဲ့အတွက်ကြောင့်မို့လို့အယောက်ချင်းစီတိုင်းရဲ့အသက်တာမှာဖတ်ဖူးတဲ့နှုတ်ကပတ်တော်တွေလည်းပါမယ်။မဖတ်ဖူးတဲ့နှုတ်ကပတ်တော်တွေလည်းပြန်လည်ဆင်ခြင်ကြပြီးဖခင်အလိုတော်ကိုပို့ပြီးသဘောပေါက်ဖို့ရန်အတွက်ဖြစ်လာလိမ့်မယ်လို့ယုံကြည်ရယ်။အာမင်။အဲ့တော့ abusive relationship ညှင်းမနှိမ့်ဆက်တဲ့ပေါင်းတဲ့ဆက်ဆံရေးအနိုင်အထက်ပြုတဲ့ပေါင်းတဲ့ဆက်ဆံရေးနဲ့ပြီးခဲ့တဲ့တောက်ကြနေကနော်ကျမ Grace Knight ကပြောသွားတယ်မတူညီတဲ့ပေါင်းတဲ့ဆက်ဆံရေးနဲ့ကကွဲပြားပါတယ်မတူညီတဲ့ပေါင်းတဲ့ဆက်ဆံရေးဆိုတယောက်နဲ့တယောက်အကြိုက်မတူဘူးအဲ့ဒီအတွက်အဆင်မပြေဘူးကတောက်ကဆဖြစ်တယ်ဒီအရာကတော့ relationship တိုင်းမှာရှိပါတယ်ဘာလို့လဲဆိုတော့တယောက်နဲ့တယောက်ကလူတွေကမတူကြဘူးဖြစ်တယ်ဒါပေမဲ့ abusive relationship ကတော့မတူဘူးဖြစ်တယ်အဲ့ဒါနဲ့မဆိုင်ဘူးဖြစ်တယ် abusive relationship ဆိုတာဒီလူတယောက်ကိုနာကျင်အောင်ခန္ဓာပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာဝိညာဉ်ရေးပိုင်းဆိုင်ရာမှာနာကျင်အောင်လှုပ်ဆောင်ခြင်းဖြစ်တဲ့ချင်းချောက်မှုနဲ့ကြောက်ရွံ့စေခြင်းတွေများစွာပါဝင်တာဖြစ်တယ်။အဲ့တော့ abusive relationship နဲ့ difference เนาะ differences in relationship ကမတူဘူးဖြစ်တယ်။ဒီအရာကိုကျမတို့ကွဲပြားခြားနားစွာသိဖို့လိုတယ်။အဲ့တော့မတူညီတဲ့သူတွေနဲ့ကျမတို့ဘယ်လိုမျိုးတွားလာရမလဲဆိုတာကိုနားလည်ဖို့လိုသလိုဒီလိုမျိုးချင်းချောက်ပြီးတော့ကိုယ့်ကိုအမြဲတမ်းမှာနော်လုံခြုံမှုမရှိစေတဲ့လူတွေနဲ့ပေါင်းတဲ့ဆက်ဆံတဲ့အခါမှာတော့ကျမတို့ကအများကြီးပညာရှိဖို့ရန်အတွက်လိုအပ်ပြီးဖြစ်တယ်။အာမင်ဟာလေလုယာအဲ့တော့ကျမတို့ဒီနော်ပေါင်းတဲ့ဆက်ဆံရေးမှာဖိနှိပ်တဲ့ပေါင်းတဲ့ဆက်ဆံရေးဟာကျမတို့ရဲ့အတ္တတာထဲမှာနေရာယူလာပြီးဆိုရင်ဘာတွေဖြစ်လာသလဲ။အဲ့ဒီလက္ခဏာတွေကိုကျမတို့အရင်ဆုံးကြည့်ရအောင်နော်အဲ့တော့သူ့ရဲ့လက္ခဏာနဲ့မတူညီတဲ့သူတွေနဲ့ပေါင်းတဲ့ဆက်ဆံတဲ့အခါတယောက်နဲ့တယောက်အဆင်မပြေတာတယောက်နဲ့တယောက်မကြိုက်တာအဲ့ဒါနဲ့လုံးဝကွဲပြားခြားနားတယ်ဆိုတော့ကိုမိစေသဘောပေါက်မှာဖြစ်တယ် abusive relationship ရဲ့လက္ခဏာတွေကတော့နံပါတ်1အနေနဲ့နော်အိမ်တွင်းဖိနှိပ်ညှဉ်းဆဲခြင်းတွေရှိတယ်ဥပမာအိမ်မှာလင်မယားနှစ်ယောက်ယံဖြစ်တဲ့အရာတဦးနဲ့တဦးနာကျင်အောင်လုပ်တဲ့အရာတွေရှိတယ်ရိုက်နှက်တာဒါမှမဟုတ်ရင်နော်တယောက်နဲ့တယောက် all hit ပြီးတော့ငေါ့ငိုတဲ့အရာတွေဆွဆွဲပြောဆိုတာတွေချင်းချောက်တာတွေအိမ်နေထဲမှာဖြစ်တယ်လင်မယားကြားထဲမှာတော့လကောက်သားသမီးနဲ့မိဘကြားထဲမှာတော့လကောက်ဖြစ်ပျက်တဲ့အရာတွေဖြစ်တယ်အဲ့ဒါကို domestic violence လို့ခေါ်တယ်ဒီအရာဟာကျမတို့ဖခင်သခင်ရဲ့အလိုတော်မဟုတ်ပါအဲ့ဒီအရာဖခင်အလိုတော်မဟုတ်ကြောင်းကျမခဏနေနေတိတ်ချရှင်းပြသွားမှာဖြစ်တယ်ဒါပေမဲ့ abusive relationship ဆိုတာဘယ်လိုမျိုးလဲဆိုတာအရင်ဆုံးသိအောင်ပြောပြရတာဖြစ်တယ်ဒုတိယအနေနဲ့စိတ်ပိုင်းဆိုင်ရာဖိနှိပ်ညှဉ်းဆဲခြင်းတွေရှိတယ်
စိတ်ပိုင်းဆိုင်ရာဖြစ်နေညင်စေခြင်းဆိုတာအားငယ်လာအောင်ဓမ္မမို့ကြောက်ရွံ့လာအောင်လှုပ်ဆောင်ခြင်းဖြစ်တယ်။လက်နဲ့တော့၎င်းအတန်နဲ့တော့၎င်းအမူရာအားဖြင့်တော့၎င်းချင်းချောက်ခြင်းဓမ္မမို့ရင်အရှက်ခွဲခြင်းဒီရရစိတ်ပိုင်းဆိုင်ရာမှာဖြစ်နေညင်စေခြင်းဖြစ်တယ်။ပြီးတော့ကျမတို့လူကိုကြောက်ရွံ့အောင်လုပ်တယ်အမအချို့နိုင်ငံတွေမှာဆိုတနက်တွေနဲ့ဟုတ်လားချင်းချောက်တဲ့အရာတွေเนาะအချို့ဆိုရင်ဥပမာကားထဲမှာเนาะလူနှစ်ယောက်ကားထဲမှာအတူတူတွားနေရင်းနဲ့ကားကိုအမြန်မောင်းပြီးတော့เนาะငါတိုက်ပလိုက်မယ်မင်းပြောတဲ့အရာတွေရဲ့ရဲ့ဒါမှမဟုတ်ငါတိုက်ပလိုက်မယ်ဆိုတဲ့အရာမျိုးဒါချင်းချောက်ခြင်းဖြစ်တယ်ဒါမှမဟုတ်ရင်လဲ sexual abuse ဟုတ်လားလိင်ပိုင်းဆိုင်ရာမှာအာဓမကျင့်ခြင်းအလိုမတူဘဲနဲ့ပေါင်းတင်ခြင်းဒီအရာတွေအားလုံးဟာ abusive relationship ဖြစ်တယ်အဲ့တော့ abusive relationship မှာခန္ဓာပိုင်းဆိုင်ရာ abusive လုပ်တာရှိတယ်အနိုင်ကျင့်တဲ့အရာရှိတယ်စိတ်ပိုင်းဆိုင်ရာမှာအနိုင်ကျင့်တဲ့အရာရှိတယ်အားငယ်အောင်ကြောက်ရွံ့အောင်နော်မလုံခြုံအောင်လှုပ်ဆောင်တဲ့အရာတွေရှိတယ်အဲ့တော့ပြီးတော့ငွေကြေးမှာ abusive လုပ်တဲ့အရာရှိတယ်အချို့လူတွေငွေကြေးမှာကောင်းမွန်စွာသုံးစွဲခွင့်မပေးဘူးနော်ကိုရတဲ့လက္ခဏာတွေကိုလည်းသုံးခွင့်မရဘူးအချို့ကြတော့လည်းပဲကိုယ့်ကိုကြတော့တုံးခိုင်းပါတယ်ဒါပေမဲ့သူတုံးတဲ့အရာကကိုထပ်ပုံများနေတာမျိုးဟဟလာဥမာလေးမြားနေရဆိုပါစို့နော်အကျွေးတွေအများကြီးတင်နေတယ်ဒါပေမဲ့လည်းထပ်အကျွေးတင်ဖို့ရန်တော့ထပ်ဝယ်နေတယ်ပြီးတော့အကျွေးတွေကိုကိုယ်ကပဲဆက်နေရတယ်ဒါဟာငွေကြေးနဲ့ပတ်သက်ပြီးတော့အနိုင်ထပ်ပြုခြင်းဖြစ်တယ်အချို့ကြတော့လည်းနော်ကိုယ့်ဘဏ်ကတ်တွေဘဏ် account တွေဘာတစ်ခုမှကိုမကင်ကင်ခွင့်မရဘူးသုံးဆွဲခွင့်မရဘူးဒါဟာ abusive ဖြစ်တယ်နော်ပြီးတော့အလုံးမလုံဖဲနဲ့နေချင်းเนาะအလုံးမရတာကတော့တပိုင်းပေါ့เนาะဒါပေမဲ့အချို့ကြတော့အလုတ်ကိုမလုတ်ဖဲနဲ့အသုံးဖြုံကြီးနေတဲ့အခါမှာဒါဟာလေငွေကြေးပိုင်းဆိုင်ရာမှာအနိုင်ထပ်ပြုခြင်းတွေမှာပါဝင်တာဖြစ်တယ်ပြီးတော့အကျွေးအများကြီးတင်အောင်နေထိုင်ခြင်းနေเนาะလူနှစ်ယောက်ရှိတယ်ဒါပေမဲ့သူ့ရဲ့အကျွေးကိုကပဲအငြင်းန်းဆက်နေရတယ်เนาะဒီအရာ abusive ဖြစ်တဲ့ relationship ဖြစ်တယ်ပြီးတော့ကျွန်တော်တို့အစမတန်ထိန်ချုပ်ခြင်းနော်အဲ့တော့အစမတန်ထိန်းချုပ်ခြင်းဆိုတာက abusive ဖြစ်တယ်အနိုင်ကျင့်ခြင်းတိုင်းမှာတစ်ခုပါတာဖြစ်တယ်အဲ့တော့အထိန်းချုပ်ခြင်းဟာလူအချို့တွေကကောင်းဖို့ရန်အတွက်ကျမတို့နာခံရတဲ့ထိန်းချုပ်ခြင်းတွေရှိပါတယ်ဥပမာကျမတို့ကလေးတုန်းကကျမတို့မိဘတွေကကျမတို့ကိုရေခဲကြောင်မစားနဲ့ထိန်းချုပ်တယ်ဘာဖြစ်လို့လဲကျမတို့ကောင်းဖို့ရန်အတွက်ဖြစ်တယ်အဲ့ဒီအရာကိုကျမတို့နားထောင်ရမလားနားထောင်ရမယ်အဲ့တော့ကျမတို့တွေဖျားကြောင်းနေမှာပါဝင်နေတင်းုံဆရာတွေကဖျားရဲ့အလိုတော်နဲ့ပတ်သက်တဲ့ဖျားနှုတ်ကပတ်တော်ပြောပြတယ်မလုပ်ဖို့ရန်အတွက်အဲ့ဒီခါမှာကျမတို့နားထောင်ရမလားနားထောင်ရမယ်ဘာဖြစ်လို့လဲကျမတို့ရဲ့ကောင်းကျိုးအတွက်ဖျားကကျမတို့ကိုနားထောင်ခိုင်းတာဖြစ်တယ်အာမင်ဒါပေမဲ့အစမတန်ထိန်ချုပ်ခြင်းကကြတော့အဲ့ဒါနဲ့မတူဘူးဖြစ်တယ်လူတယောက်ကသူ့ရဲ့အလိုပြည့်စုံဖို့ရန်အတွက်ဒါမှမဟုတ်သူ့ရဲ့ mindset နဲ့သူ့ရဲ့အတွေးခေါ်ကြောင့်မလို့ကိုယ်ကိုလှုပ်ရှားလို့မရအောင်ထိမ့်ချုပ်လိုခြင်းဖြစ်တယ်။ဥမာအချို့လူတွေဒီတငယ်ချင်းနဲ့မပေါင်းနဲ့ဟိုလူနဲ့မတွေ့နဲ့ဘယ်သူနဲ့မပေါင်းနဲ့လှုပ်တဲ့အခါမှာဘဝမှာတငယ်ချင်းမရှိတော့ဘူးဖြစ်လာတယ်။ဒီရအစမတန်ထိမ့်ချုပ်ခြင်းဖြစ်တယ်။အဲ့တော့အကယ်လို့တဲ့ရဲ့အလိုအတွက်အပေါင်းအသင်းကိုရွေးပေါင်းမှာမကောင်းတဲ့တငယ်ချင်းနဲ့မပေါင်းနဲ့ဆိုပြီးတော့ပြောပြတဲ့အရာကတော့ကျမတို့နားထောင်တင်တာဖြစ်တယ်။ဒါပေမဲ့မပေါင်းတဲ့တငယ်ချင်းမဟုတ်ဘဲနဲ့ပေါင်းတဲ့တငယ်ချင်းဖြစ်တယ်။ကောင်းမွန်တဲ့လမ်းကိုလေးသွားနေတဲ့သူဖြစ်ရတဲ့နဲ့မပေါင်းခိုင်းဘူးဆိုရင်တော့ဒီရဟာသူ့ရဲ့အကျိုးအတွက်ဒါကိုအသုံးချခြင်းဖြစ်တယ်သူ့ရဲ့ authority ကိုအသုံးချခြင်းဖြစ်တယ်အဲ့ဒီပါ abusive relationship လို့ဆိုတဲ့အခါတိုင်းမှာအနိုင်ထပ်ပြုတ်တယ်ဆိုကြတဲ့ကွာအဲ့ဒီလူကကိုယ်ထပ်ပို့ပြီးတော့နော် authority နေရာမှာကိုကပေးထားတော်သူဖြစ်တယ်အဲ့တော့ကျမတို့ထပ်ပို့ပြီးတော့ तू ကအင်အားကြီးမားတဲ့သူဖြစ်ကောင်းဖြစ်မယ်ဥပမာဆိုပါစို့နော်ပို့ပြီးတော့ကိုကအားကိုးတဲ့သူဖြစ်တယ်ပို့ပြီးတော့လဲလေးစားတဲ့သူဖြစ်တယ်ပို့ပြီးတော့လဲအခွင့်အာဏာကိုယ့်ရဲ့ဘဝထဲမှာပေးထားတဲ့သူဖြစ်တယ်အဲ့ဒီအတွက်ကြောင့်မလို့ကိုကအစပိုင်းမှာသူ့ထိန်းချုပ်မှုအောက်မှာကိုကဝန်ခံမိမဲ့နောက်ပိုင်းမှာကိုတဖြည်းဖြည်းနဲ့သိလာတယ်ဒီအရာဟာတာမမဟုတ်ဘူးဒါဟာအနိုင်အထက်ပြုတ်နေခြင်းဖြစ်တယ်ဆိုရရကိုသင်မြင်လာတယ်เนาะပြီးတော့လိမ်မိုင်းဆိုင်ရာညှင်းစင်ခြင်းတွေထဲမှာလင်မယားလေးပတ်တယ်လို့အချို့သူတွေကကြတော့အပြစ်မာလေးပဲရှိတတ်ကြတယ်เนาะအပြစ်မာเนาะအခြားလူတွေဖောက်ပြန်ခြင်းအပြင်ကိုယ့်ကိုပြန်ပြီးတော့စိတ်ပိုင်းဆိုင်ရာကိုနာကျင်စေခြင်းတွေလည်းပါတာဖြစ်တယ်အဲ့တော့ဘယ်လိုပဲဖြစ်ဖြစ်သင်သည်လူတယောက်ဖြစ်တယ်ဖျားခင်တံပိုးထားတော်သူဖြစ်တယ်ဖျားတံပိုးထားတဲ့အတိုင်းသင်ဟာတံပိုးထားခြင်းခံရဖို့ရန်အတွက်ဖျားအလိုရှိတာဖြစ်တယ်ဒါပေမဲ့သင်ကိုထိုသူသည်တံပိုးမထားဘဲနဲ့နာကျင်စေတယ်က
ကြောက်ရွံ့စေတယ်ဆင်းရဲအသက်တာကိုမလုံခြုံစေဘူးအထူးသဖြင့်အဲ့ဒီလူရဲ့အနာမှာရှိရင်တင့်ကိုတင်တည်တယ်ငါမလုံခြုံဘူးဘေးချိန်မှာပေါက်ကွဲတော့မယ့်ဘုံတစ်လုံးပေါ်မှာတင်ထိုင်နေရတယ်လို့ပဲเนาะမသိနိုင်ဘူးဖြစ်တယ်ဘေးချိန်မှာပေါက်ကွဲတော့မလဲမသိအဲ့ဒီလိုမျိုးဖြစ်တယ်ဆိုရင်တော့တေချာအဲ့ relationship ဟာ abusive relationship toxic relationship အစိတ်များတဲ့ပေါင်းတင်ဆက်ဆံရေးဖြစ်ပါတယ်အဲ့တော့ကျမတို့ဒီအရာကိုကြွေးပြဆိုတည်ဖို့လို့တယောက်နဲ့တယောက်မတူတာတယောက်နဲ့တယောက်မကြိုက်တာအဆင်မပြေတာကတော့ကစားဖြစ်တာတွေကတော့ကျမတို့ကပြန်လည်ပြီးတော့ညှိနှိုင်းပြီးလက်ခံလို့ရပါမယ်ဒီလိုမျိုး abusive relationship ကတော့ကျမတို့ဒီပညာရှိစွာနဲ့ kain တွေမှာရမှာဖြစ်တယ်ဘာဖြစ်လို့လဲဆိုတော့တစ်ဖက်ကလူဒီအခြားလူမသိအောင်တေးကြတဲ့ abusive relationship မှာတော့အခြားသူမသိဒါပုံများတယ်နော်သူများမသိအောင်သင်ကညှင်းမှန်းနှိပ်စက်ခြင်းခံနေရတာဖြစ်တဲ့အတွက်ကြောင့်သင်အသက်အနေရဲ့အတွက်တော်၎င်းစိတ်ပိုင်းဆိုင်ရာအတွက်တော်၎င်းအလွန်ပင်အနေရဲ့များတာဖြစ်တယ်အလွန်အနေရဲ့များတယ်ဆိုကြဲကနေကျမတို့ကပို့ပြီးတော့ပညာရှိစွာနှုတ်ကပတ်တော်ကိုသိပြီးတော့ဂိုင်တွယ်ဖို့ရန်အတွက်လိုအပ်ပြီးဒါပေမဲ့အချို့လူတွေကဒီအရာကိုမှားယွင်းစွာနဲ့မြင်တဲ့အမြင်တွေရှိပါတယ်ဒါကြောင့်မို့လို့လေဒီ abusive relationship တွေတဲ့ကနေဘလို့မျိုးငါယုံထွက်ရမလဲဆိုတော့မသိနေတဲ့သူတွေဝေခွဲမရဖြစ်နေတဲ့သူတွေလည်းများစွာရှိတာဖြစ်တယ်ဘာလို့လဲဆိုတော့အချို့က abusive relationship ကိုဘလို့ထင်တယ်လဲဆိုရင်ဒါဖခင်စစ်ဆေးခြင်းတစ်မျိုးဖြစ်လိမ့်မယ်လို့ထင်တယ်ဖခင်ကငါ့ကိုတီးခံတက်လာအောင်စစ်ဆေးနေတာဖခင်ကငါ့ကိုပို့ပြီးရင့်ကျက်လာအောင်စစ်ဆေးနေတာလို့ထင်တယ်မှန်ပါတယ်ဖယားခင်ကကျမတို့ကိုသူနဲ့ပိုတူလာဖို့ရန်အတွက်အများတန်းပုံသွင်းပါတယ်ပုံသွင်းတဲ့အခါမှာလည်းအချို့သောအရာတွေကခက်ခဲမှုတွေနဲ့เนาะကျမတို့ပုံသွင်းတဲ့အချိန်ကြီးရှိတယ်ခရစ်တော်ကိုယ်တိုင်ပြောတယ်ကိုယ့်ရဲ့ကားတိုင်ကိုထမ်းပြီးတော့ငါရဲ့နှက်ကိုလိုက်ရမယ်လို့ပြောတယ်ဒါပေမဲ့ခရစ်တော်ပြောတယ်ကိုယ့်ရဲ့ကားတိုင်ကိုထမ်းပြီးငါနှက်ကိုလိုက်ပါလို့ပြောတဲ့အခါမှာသင်ဟာလူတကာအနိုင်ကျင့်တာခံပြီးတော့သူနောက်ကိုလိုက်ပါလို့ပြောချင်တာမဟုတ်ဘူးဖြစ်တယ်။တင်လုံချုံမှုမရှိမနဲ့အသက်အန္တရာယ်ဆိုးရင်ရတဲ့အထိစိတ်ပိုင်းဆိုင်ရာယူသွတ်သွားလောက်တဲ့အထိဖယားကင်ကတင်တဲ့ကျမကိုမထားပါဘူး။အဲ့ဒီအရာကိုကျမတို့နားလည်ဖို့ရန်အတွက်လိုအပ်တယ်။ဖယားကကျမတို့ကိုလုံချုံစိတ်ချမှုရှိတဲ့မေတ္တာပတ်ဝန်းကျင်မှာကြီးပြင်းစေခြင်းနဲ့ဖယားသခင်ဖြစ်တယ်။အာမင်။အဲ့တော့ကျမတို့ကအကယ်လို့ဒီအရာကဖယားသခင်လုံနေတာဖယားကငါ့ကိုပုံသွင်းနေတာလို့မြင်လိုက်မယ်ဆိုရင်တနည်းအားဖြင့်ပြောရမယ်ဆိုရင်ဒီလိုမျိုးအနိုင်ထက်ပြုတဲ့ relationship ကဖယားအလိုတော်ဖြစ်တယ်လို့သင်မြင်လိုက်တယ်ဆိုရင်တော့ကျမတို့ကအဲ့ဒီအထဲထဲမှာဆက်လက်ပြီးမျိုးပါပြီးတော့တွားဖို့ရန်အတွက်ပဲရှိရယ်ကျမပြောမယ်သင်အဲ့လို abusive relationship ထဲမှာရှိနေသင်ပို့ပြီးတော့ရင့်ကျက်လာမှာမဟုတ်ဘူးသင်စိတ်တကျသွားနိုင်တယ်သင်ဝမ်းနေသွားနိုင်တယ်သင်နောက်ဆုံး breakdown ဖြစ်ပြီးတော့ကိုတန်ဖိုးမရှိတဲ့လူတယောက်လိုမျိုးအသက်ရှင်သွားနိုင်တာဖြစ်တယ်။အဲ့ဒီ abusive relationship ကပိုပြီးကောင်းတဲ့လူတယောက်တင့်ကိုဖြစ်လာစေဖို့ရန်အတွက်မဟုတ်ဘူးဆိုတော့ကျမတို့ကောင်းကောင်းနားလည်ဖို့လိုအပ်တယ်။အဲ့တော့ abusive relationship ကဖယားခင်ရဲ့အလိုတော့မဟုတ်ဘူး။အဲ့ဒီလူရဲ့အလိုတသက်တာဖြစ်တယ်ဆိုတော့ကျမတို့သိဖို့လိုတယ်။ထို့သူကဖယားကိုမသိတဲ့သူဖြစ်တော့ကြောင့်လည်းဖြစ်ကောင်းဖြစ်နိုင်တယ်။အချို့သောသူတွေဖယားကိုသိလျက်နဲ့နှုတ်ကပတ်တော်သိလျက်နဲ့ပင်လေသူတို့ရဲ့ mindset ကြောင့်သူတို့ရဲ့အသားကျနေတဲ့အတွေးခေါ်တစ်ခုကြောင့်နော်အချို့ကမိမဆိုတာနှိပ်စက်စရာတခုလိုမျိုးမြင်နေသူရှိရဲ့အချက်တငယ်ချင်းဆိုရင်အနိုင်ကျင့်စရာလိုမျိုးမြင်နေရတယ်ရှိရဲ့အဲ့ဒီအသားကျနေတဲ့အတွေးခေါ်ကြောင့်မို့လို့သူလုံနေတာဖြစ်တယ်ဖယားသခင်ရဲ့ဝိညာဉ်တော်ရဲ့မဆပေးမှုကြောင့်မဟုတ်ဘူးဆိုတာနားလေသဘောပေါက်ဖို့ရန်အတွက်လိုအပ်တယ်အာမင်ဥမာဆိုပါဆိုစံစာထဲမှာယေရှုကိုတတ်ဖို့ရန်အတွက်ဟေရုကနော်လူတွေကိုလှုပ်ပြီးတော့ရှာခိုင်းတယ်အဲ့ဒီအခါမှာကောင်းငင်တမန်ကယောသက်စီကိုလာပြီးတော့ဘာပြောလဲယောသက်ကိုသွားပါတဲ့နော်ဒီပြည်ကနေထွက်သွားပြီးတော့အေကုတုပြည်မှာသွားပြီးတော့ပုန်းခိုဖို့ရန်အတွက်ဖခင်ကပြောတယ်။ဖခင်ကယောသက်ကိုအဲ့ဒီနေရာမှာနော်ဟေရုမင်းရဲ့ညှင်းဆဲခြင်းကိုလက်ခံပါလို့မပြောဘူးဖြစ်တယ်။ဘာကြောင့်မို့လဲဆိုဖယားကင်တည်တယ်ဟေရိုမင်းကညင်းစေယေရှုအဲ့ဒီညမှာပဲတည်သွားနိုင်တာဖြစ်တယ်ယေရှုတည်သွားရင်ကျမတို့အားလုံးလည်းကောင်းငင်မရောက်တော့ဘူးဖြစ်တယ်ယေရှုဟာအခုပဲမွေးခုတည်လို့မရသေးဘူးကားတိုင်းတက်ရအောင်မှာဖြစ်ကျမတို့ဖယားကင်ညင်းစေခြင်းနဲ့သူ့ရဲ့အလိုတော်ကိုဝန်ခံခိုင်းတာမဟုတ်ပါဘူးအချို့သောအခက်ခဲတွေကျမတို့ဘဝတတ်တာတွေမှာကြုံရတဲ့အရာတွေရှိတယ်အတော့အချို့သောကျမတို့ပုံမှာ fairly treatment မလုပ်တဲ့အရာတွေဟုတ်လားကျမတို့ကိုသူများနဲ့မတူဘဲနဲ့မမျှတမှုတွေကျမတို့ခံစားရတဲ့အရာဒီအရာတွေကတော့ဟုတ်တယ်ဒါဖယားခင်ကျမတို့ရင့်ချက်တတ်ဖို့ရန်အတွက်သင်ပေးတာဖြစ်တယ်ဒါပေမဲ့ကျမတို့ကိုနှင်းပန်းနှိပ်စက်တာကတော့မတူဘူးဖြစ်တယ်
ဒီအရာကိုကျမတို့နားလေသဘောပေါက်ဖို့လိုအပ်တယ်အာမင်အမားရွင့်နဲ့နော်အရာတွေကိုကျမတို့ကယုံကြည်နေတယ်ဆိုရင်ကျမတို့ကဒီ relationship ထဲကနေလွတ်မြောက်ဖို့ရန်အတွက်ဒီ relationship ထဲကလွတ်မြောက်လေဆို freedom နော်လွတ်မြောက်သွားဖို့ရန်အတွက်သင်ဟာခက်ခဲမှဖြစ်တယ်အဲ့တော့နောက်တစ်ခုကျမတို့သိရမယ့်အရာကနော်အချို့ကဒီလိုချင်တယ်ယေရှုတော်မှမတရားတဲ့အရာတွေခံရတာပဲယေရှုကနော်မတရားတဲ့လူတွေရဲ့လက်ထဲမှာပြင်းစွာညှဉ်းဆဲခြင်းခံရတယ်အဲ့တော့ငါလည်းမတရားတာခံရတာဖြစ်မယ်အချို့လူတွေကကိုယ့်ကိုယေရှုနဲ့နှိုင်းပြီးတော့မတရားတဲ့အမှုတွေခံဖို့ရန်အတွက်ဆန္ဒရှိကြတယ်ညီကိုမောင်နှမတို့ယေရှုကကျမတို့ကိုအဲ့လိုမခံစေခြင်းလို့သူကားတိုင်းမှာခံပေးသွားတာဖြစ်တယ်အာမင်ယေရှုကကားတိုင်းမှာဘာကြောင့်သူအဲ့လိုခံရတယ်လဲဆိုတော့ကျမတို့ရဲ့အပြစ်တွေခံရမယ့်ကြိမ်ခြင်းအမင်္ဂလာတွေအတွက်သူဟာမခံမဖြစ်တဲ့အတွက်ကြောင့်ခံယူသွားတာဖြစ်တယ်။ယေရှုကအဲ့လိုခံရတဲ့အခါမှာကျမတို့ခံနေရတယ်လို့မျိုးကုမဲ့သူကဲမဲ့သူမရှိဘဲနဲ့ကြိတ်ပြီးတော့ခံနေရတာမဟုတ်ဘူး။ယေရှုကိုယ်တိုင်ပြောတယ်ပေဒရုကိုအကယ်လို့ငါခေါ်မယ်ဆိုလို့ရှိရင်ကောင်းငင်တမန်တတ်တယ်လာမယ်ဆိုတာမင်းမသိဘူးလား။ယေရှုကခံတဲ့အခါမှာသူ့ကိုကြီးမဲ့သူမရှိလို့ယေရှုကခံခဲ့ရတာမဟုတ်။ယေရှုကိုယ်တိုင်ကကျမတို့ရဲ့အပြစ်တွေဆေးကြောပေးဖို့ရန်အတွက်ကားနိုင်ငံမတက်မဖြစ်တက်ရမယ်လမ်းဖြစ်တဲ့အတွက်ရှောင်လို့မရတဲ့လမ်းဖြစ်တဲ့အတွက်ယေရှုကခံခဲ့ရတာဖြစ်တယ်ဒါပေမဲ့ကျမတို့ဒီအခုလိုမျိုးညှင်းဆဲခြင်းခံရတာဟာရှောင်လို့မရတဲ့အရာမဟုတ်ပါဘူးရှောင်လို့ရတဲ့လမ်းတွေအများကြီးရှိတယ်ဒီလိုမျိုးကျမတို့စက်ခံနေမှသုံးတဲ့ခုရမယ့်အရာမှမဟုတ်တာတင်အခုလိုမျိုးအညှင်းဆဲခံရင်စုပေးမယ်ဆိုတဲ့အရာမရှိထားပါဘူးကျမတို့ကယေရှုနဲ့နေရခြင်းနဲ့ယေရှုနဲ့ကြုံတွေ့နေရတဲ့အရာချင်းမတူဘူးဆိုတဲ့အရာကိုကောင်းကောင်းနားလေသဘောပေါက်ဖို့ရန်အတွက်လိုအပ်တာဖြစ်တယ်။မဟုတ်ဘူးဆိုရင်ကျမတို့ကဒီမှားယွင်းနဲ့ခံယူချက်ငါယေရှုတော်မှခံရတာပဲငါလည်းခံရတာပါဖြစ်တယ်။မှန်တယ်ယေရှုကိုယ်တိုင်ပြောတယ်သူခံရတဲ့အတိုင်းကျမတို့ခံရတယ်ဘယ်လိုရတဲ့မှခံလဲသူ့ရဲ့နာမကြောင့်လူတွေကဲ့ရဲ့တဲ့ခါတွေကဲ့ရဲ့တဲ့အရာတွေခံရလားခံရတယ်ကျမတို့ဒါပေမဲ့အဲ့ဒီအရာကကဲ့ရဲ့တာကညင်းစေတဲ့အရာမဟုတ်ဘူး။ဥပမာယေရှုရဲ့နာမကြောင့်မို့လို့ပေဒရုညှင်းဆဲခြင်းခံရလားခံရတယ်ဒါပေမဲ့ပေဒရုညှင်းဆဲခြင်းခံရတဲ့အခါမှာယေရှုဟာဘာပြောလဲသူလွမြောက်ခြင်းပေးတယ်ပေဒရုအသက်ခံမဲ့နေ့မှာထောင်တကားကိုဖွင့်ပေးတယ်ပေဒရုလွမြောက်ရတဲ့အခွင့်ကိုရတယ်အတနည်းအားဖြင့်ပြောရမယ်ဆိုဖခင်ကအဲ့ဒီညှင်းဆဲခြင်းခံရတဲ့အသေးလေးမှာလွမြောက်စေခြင်းနဲ့ဖခင်သခင်ဖြစ်တယ်ဆိုတော့ကျမတို့မြင်ရတယ်ပြီးတော့နောက်တစ်ခုကျမတို့သိရမယ့်အရာကဘာလဲဆိုတော့ဖခင်ကကျမတို့ကိုသူ့ရဲ့နာမအတွက်ပဲညှင်းဆဲခံခိုင်းတာဖြစ်တယ်နော်ပေဒရုတို့တတိဖန်တို့ညှင်းဆဲခံရတဲ့အချိန်တွေရှိပါတယ်နောက်ဆုံးမှာမာတုရဖြစ်သေးသွားတယ်ဒါဟာယေရှုရဲ့နာမအတွက်ဖြစ်တယ်ဧဝံဂေလိတရားအတွက်ဖြစ်တယ်အဲကျမတို့ကအခုတစုံတယောက်ညှင်းဆဲခြင်းခံရတာယေရှုနာမအတွက်မဟုတ်ဘူးအဲ့ဒီလူရဲ့ယူသွမှုကြောင့်ခံရတာဖြစ်တယ်အဲ့ဒါကွာတာဖြစ်တယ်နော်အဲ့တော့ကျမတို့ကအရာခတ်သိမ်းဟာငါတို့ကခံရမယ်ခရစ်ယာန်မှန်ရင်ဘာလို့လို့ခံရမယ်ဆိုတဲ့အသွေးအခေါ်ကိုမထဲမိပါစေနဲ့โอเคအဲ့တော့မှန်တယ်ခရစ်တော်နာမကြောင့်ခံရတဲ့အချိန်တွေရှိမလားရှိလိမ့်မယ်ဒါပေမဲ့ခရစ်တော်နာမတော့မဟုတ်ဘဲနဲ့သဇုံတယောက်ရဲ့ယူသမှုနဲ့အတကြီးမှုမာနကြီးမှုနဲ့ထိမ့်ချို့လိုတဲ့စိတ်ပြင်းပြခြင်းစိတ်မမှန်ခြင်းကြောင့်မို့လို့စင်ဟာညှင်းဆဲခံရတယ်ဆိုရင်တော့ဒါဖရာသခင်ရဲ့အလိုတော်မဟုတ်ဘူးဆိုတဲ့အရာကိုကျွန်တော်ကောင်းကောင်းနားလေသဘောပေါက်ဖို့ရန်အတွက်လိုအပ်တဲ့ညီကိုမောင်နှမတို့ကျွန်တော်ဘာလို့ဒီအရာတွေပြောနေလဲဆိုတော့တော်တော်များများတော့ဒူရီဟာကျန်းစာကိုတပိုင်းမဲ့ဖတ်ပြီးတော့အဲ့ဒီကျန်းစာရဲ့အတိတ်ပဲဖခင်ပြောထားတဲ့ background ကိုနားလေသဘောမပေါက်လို့ဖြစ်တယ်အဲ့တော့အချို့လူတွေကဒီလိုပြောတယ်နော်ကျွန်တော်ပုံမှာလူတွေကမကောင်းတဲ့အခါမှာယေရှုကဒီလိုပြောတာ ਉਹ နော်ရန်သူကားတဲ့ပါရဲ့တစ်ဖက်ကိုရိုက်လို့ရှိရင်နောက်တစ်ဖက်ကိုလှည့်ပေးအောင်နဲ့အဲ့တော့ကျမယောက်ျားတစ်ဖက်ကိုထိုးရင်ကျမတစ်ဖက်ကိုလှည့်ပေးရမှာလားတဲ့နော်ညီကမမဒီမေကတကယ်စိတ်ဝင်စားစရာဖြစ်တယ်ဟုတ်ရေရှုကပြောတာကိုယန်သူကပါတစ်ဖက်ကိုရိုက်ရင်တစ်ဖက်ကိုလှည့်ပေးအောင်ဆိုဒီအရာဟာဘာနဲ့ပတ်သက်ပြီးယေရှုပြောတာလဲဆိုတဲ့ဟာလေကျမတို့ကပြန်ဖတ်ကြည့်ဖို့ရန်အတွက်လေလိုအပ်တာဖြစ်တယ်နော်ဒီအရာနဲ့ပတ်သက်ပြီးတော့မသက်ခန်းကြီးငါအငယ်39မှာပြောထားတာဖြစ်တယ်ငါပြည့်ညက်ဒီကနှောက်ရှက်သောသူကိုမစည်းသားနဲ့တင်းဤပါတစ်ဖက်ကိုသူပုတ်လင်းပါတစ်ဖက်ကိုလှည့်ပေးအောင်လို့အဲ့တော့ဒါကကျမတို့ဘယ်လို contents နဲ့ပြောထားလဲဆိုတာကျမတို့သိဖို့လိုအပ်တယ်ငွေ38သူ့ရဲ့အပေါ်မှာက
ျမတို့ပြန်ကြည့်ဖို့လိုတယ်အဲ့ဒီသုံးသချက်ပါပဲသူ့မျက်စိကိုဖျက်လိုက်ကိုယ့်မျက်စိကိုဖျက်ခြင်းကိုခံစေသူ့သွားကိုချိုးလိုက်ကိုယ့်သွားချိုးခြင်းကိုခံစေတော့ပြည့်ညက်စကားကိုသင်တို့ကြားရပြီအဲ့တော့ယေရှုဘာနဲ့ပတ်သက်ပြီးပြောတာလဲဆိုရင်မင်းငါ့ကိုဒီလိုလုပ်ရင်ငါမင်းကိုဒီလိုပြန်လုပ်မယ်ဆိုတဲ့ပြည့်ညက်ချက်မိုးရှေခင်မှာရှိခဲ့တယ်သွားတစ်ချောင်းချိုးရင်မင်းရဲ့သွားတစ်ချောင်းငါပြန်ချိုးမယ်ဟုတ်လားနော်အဲ့တော့မင်းမျက်လုံးတစ်လုံးငါ့ကိုဖောက်ရင်မင်းမျက်လုံးတစ်လုံးလည်းငါပြန်ဖောက်မယ်အဲ့ဒါကအရင်တုန်းကပြည့်ညက်ချက်ဖြစ်တယ်တဲ့ဒါပေမဲ့အခုချိန်မှာကတော့လူတယောက်ကကိုယ့်ကိုအဲ့ဒီလိုမျိုးပါတစ်ချက်ရိုက်လို့ရှင်ကိုယ်ပြန်ရိုက်ရမှာမဟုတ်ဘူးဆိုတဲ့အရာကိုယေရှုကပြောချင်တာဖြစ်တယ်။ Okay အဲ့တော့ तू တုံ့ပြန်တဲ့အတိုင်းကိုယ်ပြန်မတုံ့ပြန်နဲ့ဆိုတဲ့အရာနဲ့ပတ်သက်ပြီးတော့ယေရှုကပြောနေတာဖြစ်တယ်။ဒါပေမဲ့ယေရှုပြောနေတာကကျမတို့ကိုသူတို့အဲ့လိုမျိုးလုပ်တဲ့အခါမှာဆက်ပြီးတော့ခံလိုက်ပါကွာလို့ယေရှုပြောချင်တာမဟုတ်ဘူးဆိုတာကိုကျမတို့သိဖို့လိုအပ်တယ်။အဲ့တော့တင်ပါတဖို့ရိုက်လို့ရှိရင်သူ့ပါတဖို့ပြန်မရိုက်နိုင်လို့ယေရှုကဆိုလိုချင်တာဖြစ်တယ်။အဲ့တော့ကျမတို့ဒီကိုယ့်ရဲ့ယန္တူလို့ကျမတို့ဒီမှာပြောတဲ့အခါမှာအချို့လူတွေကဒီလိုမြင်တယ်နော်။အာငါရဲ့ယောက်ျားဟာလားဒါမှမဟုတ်ငါတငယ်ချင်းအဲ့ဒီသူကငါမချစ်နိုင်ဘူး။အခုလောလောဆယ်မှာငါ့ကိုညှဉ်းပန်းတယ်နှိပ်စက်တယ်ရိုက်နှက်တယ်။အဲ့ဒီတော့ငါရဲ့ယန္တူဖြစ်တယ်သူက။သူကငါ့တစ်ချက်ရိုက်ရင်ငါနောက်တစ်ဖက်လှည့်ပြီးတော့သူဆက်ပြီးတော့ရိုက်တောင်ငါခံရမှာလား။ဟုတ်ပါဖျားကင်ကတင်ကိုအမပြောပြောလေယန္တူကိုချက်ရမယ်လို့ပြောတယ်ယန္တူကိုချက်တယ်ဆိုတဲ့အရာကပါလေအဲ့ဒီလူရဲ့အကျိုးအတွက်ကြည်ပေးခြင်းဖြစ်တယ်လူတရားကိုချက်တယ်ဆိုတာကစိတ်နဲ့ပဲချက်တာမဟုတ်ဘူးသူလုံးတမခန္ဓာပဲမဟုတ်ဘူးအဲ့ဒါမှားယွင်းတဲ့ချက်ခြင်းဖြစ်တယ်လူတရားကိုချက်တယ်ဆိုတာကအဲ့ဒီလူအကျိုးအတွက်ကြည်ပေးခြင်းဖြစ်တယ်တင်ကအဲ့ဒီလူကိုသူလုံးနေတဲ့အရာမှားတယ်ဆိုတဲ့အရာကိုမပြောမချင်းသူကဆက်ပြီးတော့ရိုင်းဆိုင်တဲ့လူဖြစ်နေမှာဖြစ်တယ်သူကဆက်ပြီးတော့မှားယွင်းတဲ့လုပ်ရက်တွေကိုဆက်လုပ်နေမှာဖြစ်တယ်အဲ့ဒီအတွက်တင့်ချစ်တဲ့အရာကလေးပဲမမှန်ကန်မှုဖြစ်တယ်အဲ့တော့ကျမတို့ကလူတယောက်ကိုလှုပ်ချင်တာဆက်လှုပ်ခွင့်ပေးဖို့ရန်အတွက်ဖရာသခင်ကဒီအရာမှာဒီကျမ်းစာမှာမဿဲခန်းကြီးကအငယ်39မှာဒါနဲ့ပတ်သက်ပြီးတော့ဆက်ပြောထားတာမဟုတ်ဘူးဆိုတဲ့အရာနားလည်စေချင်တယ်ဒီကျမ်းစာကိုကျမတို့က abusive relationship အတွက်ဘလိုမျိုးအသုံးပြုရမလဲဆိုရင်လူတယောက်ကကိုကိုဒီလိုမျိုးရိုက်လာတဲ့အခါမှာနာကျင်အောင်လုပ်တဲ့ကစိတ်ပိုင်းဆိုင်ရာခန္ဓာပိုင်းဆိုင်ရာခန္ဓာပိုင်းဆိုင်ရာရိုက်နှက်လာတဲ့အခါမှာတော့စိတ်ပိုင်းဆိုင်ရာဝိညာဉ်ပိုင်းဆိုင်ရာအရာအလုံးက affect ဖြစ်ပြီးဖြစ်တယ်ထိခိုက်ပြီးဖြစ်တယ်အဲ့တော့ကျွန်တော်တို့ဒီလိုမျိုးနာကျင်လာတဲ့အခါမှာ तू တုံ့ပြန်တဲ့အတိုင်းကိုပြန်တုံ့ပြန်မှုမဟုတ်ဘူးဆိုတာကိုကျွန်တော်တို့သိဖို့ရန်အတွက်ယေရှုကပြောထားတာဖြစ်တယ်သဘောပေါက်မလားညီကောင်မတို့တို့တော့ तू ငါ့ကိုရိုက်တယ်ငါလည်းငါတို့ပြန်ရိုက်မယ်အဲ့လိုမျိုးလုပ်ဖို့မဟုတ်သူငါ့ကိုអော်တယ်ငါပြန်អော်မယ်အဲ့လိုမျိုးလုပ်ရင်တင်ကိုယ်တိုင်းလေးပဲသူ့လိုမျိုးလူတယောက်ဖြစ်လာလိမ့်မယ်စာတန်းကကျမတို့အဲ့လိုဖြစ်စေချင်တာအဲ့ယေရှုကကျမတို့အဲ့လိုမဖြစ်စေချင်အာမင်အဲ့တော့အဲ့လိုမျိုးပြန်တွန့်ပြန်မှုမဟုတ်ဘူးဆိုတဲ့အရာကိုယေရှုကပြောချင်တာဒါမဲ့ယေရှုပြောချင်တဲ့အရာမျက်စက်ခံလိုက်လို့ယေရှုပြောစေချင်ပြောချင်တာမဟုတ်ဘူးလို့ဆိုယေရှုကကျမတို့ကိုစိတ်ပြက်စရာကောင်းတဲ့အခြေအနေတွေမှာ20နဲ့ချီဆက်နေဖို့ရန်အတွက်ယေရှုအလိုမရှိဘူးဖြစ်တယ်။သူကျမတို့ကိုပြောတဲ့အမှုပြီးပြီလို့ပြောတဲ့အခါမှာလွတ်မြောက်ခြင်းဟာကျမတို့အတွက်ဖြစ်တယ်။အာမင်။အဲ့တော့သင်ဟာအဲ့တော့ဒီလိုမျိုးမှားယွင်းခြင်းခံယူချက်တွေကိုကျမတို့ပြောင်းလဲဖို့ရန်အတွက်လိုအပ်တာဖြစ်တယ်။ကျမ်းစာကိုကျမတို့ဒါကြောင့်မို့လို့တေချာဖတ်ဖို့လိုတယ်။သူ့ရဲ့ content နဲ့သူယေရှုဘာကိုအနောက်မှာအဲ့တော့ကျမ်းစာတစ်ပိုက်ကိုဖတ်ရင်အပေါ်အောက်လည်းဖတ်ပါ။ဖြစ်နိုင်အခန်းကြီးတစ်ခုလုံးဖတ်ပါ။ဖြစ်နိုင်ရင်တစ်ဆောင်လုံးကိုဖတ်ပါ။ဖြစ်နိုင်ကျမ်းစာတစ်အုပ်လုံးကိုဖတ်ပါ။အမေမဟုတ်ဘူးဆိုရင်ကျမတို့မှားယွင်းဆိုတာ device ကလေးတွေကိုကြည့်ပြီးတော့ကောက်ချက်ချလိုက်လို့ရတာဖြစ်တယ်အဲ့တော့ဘာနဲ့ပတ်သက်ပြီးယေရှုပြောနေတာလဲဆိုတော့တိချာကြည့်ပြီးတော့ခံယူဖို့ရန်အတွက်ဖြစ်တယ်အမေကျမ်းစာထဲမှာဒါဝိဒ်ရှောလို့လိုက်တဲ့အခါမှာဒါဝိဒ်ကဆက်ပြီးတော့ရှောလို့ရဲ့နန်းတော်ထဲမှာမနေပါဘူးဒါဝိဒ်ဟာရှောလို့ရဲ့နန်းတော်ကနေထွက်ပြေးရတာဖြစ်တယ်ဆက်ပြီးတော့သူခံဖို့ရန်အတွက်သူသိတယ်ဘုရားအလိုမရှိဘူးသူစောစောတည်သွားလို့မဖြစ်ဘာလို့ဆိုတော့ဘုရားကသူ့ကိုဘယင်ဖြစ်ဗိတ်သိမ့်ထားတယ်ဘယင်အဖြစ်ဆက်ပြီးတော့သူဟာစိုးဆန်ရအောင်မှဖြစ်တယ်ရှုပ်လို့တက်လိုက်လို့တည်သွားလို့မရဘူးဖြစ်တာအဲ့လိုပြောလို့အချို့သော abusive relationship တွေကအသက်အန္တရာယ်ထိတော့မရှိပေမဲ့သင်ဟာခန္ဓာကိုယ်သာအသက်ရှင်နေပေမဲ့စိတ်ပိုင်းဆိုင်ရာမှာတည်သွားတဲ့တွေလည်းများစွာရှိတာဖြစ်တယ်ဒါကြောင့်မလို့ကျွန်မပြောနေရတာဖြစ်တယ်ဥပမာပေးပြီးတော့အဲ့တော့ကျွန်မတို့တော့မြန်မာဘာသာစကားမှာလေးပဲကျွန်မတို့စကားပုံအချို့တွေရှိပါတယ်မှားယွင်းတဲ့စကားပုံတွေဖြစ်တယ်ဒီလိုပြောတယ်အယိုးကွဲအောင်ရိုက်မှအသေးဆွဲအောင်ချစ်တယ်တဲ့နော်အာဘာလဲမိမောက်မြများရိုက်တဲ့ယောက်ျားကအဲ့ဒီမိမောက်အရန်ချစ်လို့တဲ့ဒါဟာဘာလဲဆိုတော့အပြစ်လုပ်တဲ့လူကလေအနိုင်ကျင့်တဲ့လူကထပ်ပြီးအနိုင်ကျင့်လို့ကောင်းအောင်ပြောထားတဲ့စကားပုံတွေစကားတွေပဲဖြစ်တယ်အဲ့တော့ကျမတို့ဒီအရာတွေကိုကျမတို့ကယုံကြည်ပြီးတော့ခံယူဖို့ရန်အတွက်မဟုတ်ကျမပြောချင်တာက
မားယွင်းနဲ့ခံယူချက်တွေကိုကျွန်တော်တို့ဆက်လက်ပြီးနေရပေးလို့မရဘူးဖြစ်တယ်အဲ့တော့ abusive relationship ကဖယားသခင်ရဲ့အလိုတော့လုံးဝမဟုတ်ပါဘူးအဲ့ဒီလူရဲ့ကိုယ်ပိုင်ရွေးချယ်မှုဖြစ်တယ်အဲ့ဒီသူရဲ့မားယွင်းစွာတင့်ကိုပြုတ်မှုချင်းတတတာဖြစ်တယ်နတ်ဆိုးရဲ့လောက်ရပါလားပါတယ်ဒါပေမဲ့သူကိုယ်တိုင်ကအခွင့်ပေးထားလို့ဖြစ်တယ်အဲ့တော့အဲ့ဒီအရာကိုဆက်လက်ပြီးခံယူပြီးသွားတာဒီဖယားရဲ့အလိုတော်ဖြစ်တယ်လို့ကျမတို့ခံယူလိုက်ရင်တော့မားသွားမယ်အမေမိတ်ဆွေအခုချိန်မှာဘလို့စဉ်းစားနေနေလဲဆိုတော့ကျမကောင်းကောင်းသိတယ်ဆင်မရဲ့ဘလို့လုပ်မလဲကျမတို့ကကလေးတွေရနေပြီเนาะအိမ်နောင်တက်ကလည်းဆယ်နှစ်ချီနေပြီဒါပေမဲ့အခုကျမအဲ့ဒီယောက်ျားအရင်နှင်းမနှိမ့်ဆက်တမန်ကျမအခုမှသိလာတယ်နေတနေ့တစ်နေ့တစ်နေ့ပို့ပို့ဆိုးလာတယ်အရက်တောက်ရင်ကျမကိုအရင်ရိုက်တယ်အဲ့တော့ကျမဘလို့လုပ်ရမလဲသင်ဒီလိုမျိုးစဉ်းစားနေမယ်ဆိုတော့ကျမသိပါတယ်အဲ့တော့အဲ့ဒါနဲ့ပတ်သက်ပြီးတော့ကျမတို့အတွက်ဘုရားသခင်နှုတ်ကပတ်တော်မှာအဖြေရှိတာဖြစ်ပါတယ်ဘလို့မျိုးကျမတို့ကင်တွေဖြေရှင်းရမလဲတိချရဲအိမ်အောင်ကွေးဖို့ကတော့ဘုရားသခင်အလိုတော်မဟုတ်ပါဘူးဒါပေမဲ့ကျမတို့အဲ့ဒီလိုမျိုးဆက်ပြီးတော့ညင်စေးစွာနဲ့ခံနေဖို့ရန်အတွက်လည်းဘုရားသခင်ရဲ့အလိုတော်မဟုတ်ပါဘူး equally ဘုရားကံတင့်ရဲ့အိမ်အောင်မကွေးစေချင်တယ်လို့တစ်ဖက်မှာလည်းပဲတင့်ကိုလည်းမနာကျင်စေချင်တာ 100% တိချတာဖြစ်တယ်အာမင်အဲ့တော့ဘုရားသခင်ကတင့်ရဲ့ well being တင့်ရဲ့ဖြစ်တည်မှုတင့်ရဲ့တတ်တာချင်းတင့်ရဲ့အသက်ရှင်ခြင်းကိုအလွန်ပင်တန်ဖိုးထားတယ်။ဒါကြောင့်မို့သူကိုယ်တိုင်နာကျင်ခြင်းများစွာခံယူပြီးကားတိုင်းမှာအသေးခံခဲ့တာဖြစ်တယ်။ယခုဘဝနောင်ဘဝကောင်းစားဖို့ဖြစ်တယ်။ယခုဘဝမှာငရဲလို့ခံပြီးနောင်ဘဝကျမှကောင်းကင်သွားဖို့တော့မဟုတ်ဘူးဖြစ်တယ်။အာမင်။အဲ့တင့်ရဲ့ relationship ကအလွန် toxic ဖြစ်နေတယ်။အစိမ့်နဲ့ပြေးဝနေတယ်။အရင်နေ့တိုင်းမှာနာကျင်နေရတယ်။ညှဉ်းပန်းနှိပ်စက်ခြင်းခံနေရတယ်။ဆိုရင်တေချာပေါ့ယေရှုဟာတင့်ကိုအဲ့ဒီအခြေအနေကနေလွတ်မြောက်စေချင်တာဖြစ်တယ်ဆိုတော့အရင်ဆုံးကျမတို့သိဖို့လိုတယ်ပြောပါငါ့ကိုယေရှုလွတ်မြောက်တဲ့အသက်တာမှာအသက်ရှင်စေချင်တယ်အာမင်ဟာလေလုယာအဲ့လိုပြောလို့ညီမတွေကကတော့ကဆမရှိတော့ဘူးလားမဟုတ်ပါဘူးရှိမှာပါတငယ်ချင်းတွေရောတယောက်နဲ့တယောက်အကြိုက်မတူတာမရှိဘူးရှိမှာပါရှိမှာပါတေချာတယ်လူတယောက်နဲ့တယောက်ဟာအဆင်မပြေတဲ့အရာကတော့ပေါင်းတဲ့ဆက်ဆံရေးတိုင်းမှာအနည်းနဲ့အများကတော့ရှိတတ်ကြတာကြီးပဲဒါမှဘာကွာမလဲကျမတို့ toxic မဖြစ်တဲ့ relationship တွေကအဆင်မပြေဘူးဆိုရင်စကားပြောလို့ရတယ်အချင်းချင်းညှိနှိုင်းလို့ရတယ်ဒါပေမဲ့ abusive relationship ကညှိနှိုင်းလို့မရဘူးဖြစ်တယ်အဲ့ဒီလူက abuse လုပ်တဲ့သူကအမြဲတမ်းသူ့ကိုယ်သူအမှန်ပဲလို့အမြဲတမ်းမြင်နေတာကပြဿနာဖြစ်တယ်ညှိနှိုင်းလို့မရသူရဲ့အမားကိုလည်း तू မမြင်ဘူးမြင်ဖို့ရန်အတွက်လည်း तू အမြဲတမ်းညှင်းဆန်မှာဖြစ်တယ်ပြီးတော့ तू ကဒီအခြေအနေနဲ့ပတ်သက်ပြီးတာဝန်ယူမှုလည်းသူလုံးဝရှိမှာမဟုတ်တာဝန်ယူရလို့ပြောရင်လည်းအချိန်ချင်းဒီအတိုင်းပဲသူပြန်လုပ်မှာပဲဖြစ်တယ်အဲ့တော့ဒါဟာကွာခြားမှုဖြစ်တယ်ဥပမာလူတွေကအမလုံးမိတက်လာအော်မိတက်ကြလာတယောက်နဲ့တယောက်အော်မိတက်ကြတာဖြစ်တယ် abusive relationship မဟုတ်တဲ့ relationship တွေမှာလည်းအော်မိတဲ့အရာတွေရှိတယ်တယောက်နဲ့တယောက်ရွယ်မိတဲ့အရာတွေရှိတယ်ထိခိုက်မိတဲ့အချိန်တော့ရှိကောင်းရှိနိုင်တယ်ဒါပေမဲ့ abusive relationship မဟုတ်ရင်လေအဲ့ဒီလူကတင်းကိုတောင်းမှန်လိမ့်မယ်ချက်ချင်းပြတ်တွေ့အထဲထဲမှာလည်းနောက်တစ်ချိန်အဲ့ဒီလိုမျိုးမလုပ်ဖို့ရန်အတွက်လုံးဝပြင်းပြတဲ့ဆန္ဒရှိလိမ့်မယ်။ဒါပေမဲ့ abusive relationship ကတော့အဲ့ဒီကတင့်ကိုလုပ်တဲ့အခါမှာတောင်းပန်မှုလည်းရှိမှာမဟုတ်ဘူး။ तू ပြောင်းလဲမယ်လို့ပြောပေမဲ့လေအချိန်ချင်းဒီအတိုင်းပဲတင့်ကိုပြန်ပြီးတော့လှုပ်ဆောင်နေမှာဖြစ်တယ်။အဲ့ဒါဟာ abusive relationship နဲ့ abusive relationship မဟုတ်တဲ့အရာနှစ်ခုကြားတဲ့ကွာခြားမှုပဲဖြစ်တယ်။အဲ့တော့တင့် abusive relationship ထဲမှာနေလာတာကြာလိုက်ရင်ဘာဖြစ်လာမလဲ။ဆရာမဒီတိုင်းပဲသွားလို့မရဘူးလား။ကျမခံလိုက်မယ်ကွာကျမပြောမယ်ဖះကင်တင့်ခံမှုဘာကြောင့်ရည်ရွယ်ချက်မရှိလဲသိလားညီကောင်မတော့ဘာလို့လဲဆိုတင့်ဘဝကြာလေလေပို့ပြီးတော့ဆိုးရလေလေဖြစ်လာလိမ့်မယ်ဘာဖြစ်လဲဆိုရင် abuse လုပ်တဲ့သူကတင့်ကိုလှုပ်လို့ရမှန်းသိလိုက်ပို့ပို့ပြီးတော့ abuse လုပ်လာတာဖြစ်တယ်ကျမသီးခံလို့သူပြောင်းလဲသွားလိမ့်မယ်လို့မထင်နဲ့အဲ့ဒါလိန်ညာမှုဖြစ်တယ်ဘာလို့လဲဆိုတော့တင့်သီးခံလေလေ तू ကပို့လှုပ်လေလေပဲဖြစ်တယ်ဘာလို့လဲဆိုလှုပ်လို့ရမယ်မှန်းသိတဲ့အတွက်ကြောင့်သူရဲ့အထဲထဲမှာနတ်ဆိုးရှိရာဖြစ်တဲ့အတွက်အဲ့ဒီအရာကသူ့ရဲ့အထဲမှာပို့ပြီးတော့လှုပ်လေလေပို့လက်ရင်လာလေလေပို့နှုတ်ကရင်လာလေလေစိတ်ကရင်လာလေလေဖြစ်လိမ့်မယ်အဲ့ဒီအတွက်ကျမတို့ကပို့ဆိုးသွားဖို့ရန်အတွက်ပဲရှိတယ်အဲ့တော့ abusive လုပ်ခံရတဲ့သူတွေဖိနှိပ်ညှဉ်းဆဲခြင်းခံရတဲ့သူအနိုင်ထက်ပြုခြင်းခံရတဲ့ relationship တွေမှာအသက်ရှင်နေသူတွေကတဖြည်းဖြည်းနဲ့ဘာဖြစ်လာတယ်လဲဆိုလို့ရှိရင်အထဲထဲမှာရှက်ကြောက်ခြင်းတွေဖြစ်လာတယ်ရှက်လာတယ်အဲ့တော့ဒီအခြေအနေကိုလည်းဘယ်သူမှသူမပြောရဲဘူးသူကိုယ်တိုင်လေးပဲအထဲထဲမှာကြီးစွာသောရှက်ကြောက်ခြင်းဖြစ်တယ်။အ
အဲ့ဒီသူတော်တော်များများကအိမ်လေးကအိမ်ပြန်တော့တိတ်မထွက်တော့ဘာလို့ဆိုပုံဝင်းကျန်သူ့မင်းမှသူကြောက်တယ်ဘာလို့ဆိုညတော့ယောက်ျားတောင်းကျန်းထားတာလေနော်အဲတော့မို့ရဲ့လေအာတိတ်ဇုံတယောက်ကဟလာကိုကိုအော်ဟစ်ပြီးတော့လှုပ်ဆောင်ထားတာဖြစ်တဲ့အတွက်ပုံဝင်းကျန်ကလူတွေနဲ့ isolated ဖြစ်လာလူတွေနဲ့ပေါင်းသင့်မဆက်ဆံရေးတော့တငယ်ချင်းနဲပါလာတယ်တငယ်ချင်းနဲပါလာတယ်နဲ့မြအနိုင်ကျင့်တဲ့သူကလည်းပို့ပြီးတော့အားရလာတယ်ဘာဖြစ်လို့လဲဆိုတင့်ဘက်မှာမတက်ရက်ပေးမဲ့သူမရှိတော့လေလေသူကစိတ်ကြိုက်အနိုင်ကျင့်ခွင့်ရလာလေလေဖြစ်လာနိုင်တာဖြစ်တဲ့အတွက်ပြီးတော့အထဲထဲမှာ confident နေကြိုက်စင်းသွားတယ်မလုတ်ရဲမကန်ရဲဖြစ်လာတယ်ဘာဖြစ်လို့ဆိုဘာလုတ်လုတ်အပြိုးခံရတဲ့အတွက်ဘာလို့လို့ထိမ့်ချုပ်ချင်းခံရတဲ့အတွက်ဘာလို့လို့အပြစ်တင်ချင်းခံရတဲ့အတွက်မလို့ရမကင်ရဖြစ်လာတယ်အဲ့တော့ကိုနည်းနည်းလေးပြောလိုက်တာနဲ့အများကြီးတောင်းချမ်းမယ်ဆိုတော့တိနေတဲ့အတွက်အဲ့ဒီလူနဲ့လေစကားအများကြီးမပြောရတော့အခြားလူတွေနဲ့ပတ်သက်ပြီးတော့လည်းဒီလိုပဲဖြစ်လာတယ်မပြောချင်တော့ဘူးပြီးတော့စိတ်ပိုင်းဆိုင်ရာဖိစီးမှုတွေတင်များလာတာဖြစ်တဲ့အတွက်ယောဂါတွေလည်းအဲ့ဒီသူတွေကဝင်လာနိုင်တယ်နှလုံးတို့သွေးတိုးတို့စတဲ့စိတ်ပိုင်းဆိုင်ရာနဲ့ဆက်နွေနေတဲ့ယောဂါတွေဝင်လာနိုင်တာဖြစ်တယ်။ဒါဆိုးကျိုးတွေဖြစ်တယ်။ပြီးဝိညာဉ်ရေးရမှာလဲမလန်းဆန်းတော့ဘာလို့လဲဆိုဖះကောက်မြက်တယ်လို့သူမခံစားရ။နှုတ်ကပတ်တော်ကတော့ဖះကောက်မြက်တယ်လို့ပြောပေမဲ့သူစင်ကျင်လိုက်တိုင်းမှာကမကောင်းတဲ့အရာတွေပဲသူ့ရဲ့ဘဝမှာဖြစ်ပျက်နေတာဖြစ်တဲ့အတွက်ဝိညာဉ်ရေးရမှာဖះကောက်မြက်တယ်ဆိုတော့သူလက်တွေ့ဘဝမှာမခံစားရတာဖြစ်တဲ့အတွက်ဝိညာဉ်ရေးရမှာတဖြည်းဖြည်းနဲ့ကျဆင်းလာနိုင်တယ်။ယုံကြည်မှုတွေညှော့နှင်းလာနိုင်တယ်။နောက်ဆုံးဖရာတည်ရင်တက်ရှင်နေဆိုတော့ဝရမတင်တန်တရားဖြစ်တဲ့အခြေအနေတွေဖြစ်လာလိမ့်မယ်။နီးနောက်ပြီးနော်အဲ့ဒီအနိုင်ကျင့်တဲ့သူကပဲတင့်ဘဝရဲ့ center ဖြစ်လာတယ်။ဒီသူကပဲတင့်ရဲ့မျက်စိထဲမှာမြင်တဲ့သူဖြစ်လာနိုင်တယ်။ပြီးတော့အထဲထဲမှာခါတိမှုပင်မြစ်တွေပေါက်လာနိုင်တယ်။ဒီလူကိုလည်းခါတယ်။ဒီအခြေအနေကိုဖြစ်လာစေတဲ့အရာခက်သိမ်းကိုလည်းခါတိလာတယ်။ကိုယ့်ကိုယ်ကိုလည်းအပြစ်တင်လာတဲ့သူတယောက်ဖြစ်လာနိုင်တယ်။စိတ်ထွက်ပေါက်မရှိတဲ့အတွက်စိတ်ထွက်ပေါက်တွေရှာနိုင်တယ်။မတရားတဲ့မိထုံလေးမှလည်းရောက်သွားလည်းဖြစ်ကောင်းဖြစ်သွားနိုင်တယ်။အရွေးတိုက်တာဖြစ်လာနိုင်တယ်။ပုံကန်တဲ့လူတယောက်ဖြစ်သွားစေတယ်။အဲ့တော့တနည်းအားဖြင့်ပြောရမယ်ဆို abusive relationship ကကျမတို့ကိုတီးခံရင်းနဲ့ပိုကောင်းတဲ့လူတယောက်အဲ့ဒီတီးခံပေးတဲ့လူတယောက်ကလည်းပိုကောင်းတဲ့လူတယောက်ဖြစ်လာမယ်အစကျမတို့လည်းပိုဆိုးတဲ့လူတယောက်ဖြစ်လာစေသလိုအဲ့ဒီပြုတ်တဲ့သူဟာလည်းပုံမူပြီးတော့ဆိုးရွားတဲ့ဘက်မှာအားကြီးတဲ့သူတယောက်ဖြစ်လာစေနိုင်တာဖြစ်တယ်အဲ့တော့နှစ်ဦးနှစ်ဖက်စလုံးအတွက် abusive relationship ကောင်းတဲ့အရာဘာတစ်ခုကိုမှမယူဆောင်လာနိုင်ဘူးဆိုတော့ကျမတို့သိဖို့လိုအပ်တယ် okay အဲ့တော့ပြီးတော့နောက်တစ်ခုကတော့ကိုယ်တိုင်ကသူ့လိုမျိုးရိုင်းဆိုင်နေသူတယောက်ဖြစ်လာနိုင်တယ်သူ့လိုမျိုးပြန်ပြီးအခြားလူတွေအပေါ်မှာလည်းဒီအတိုင်းတုံ့ပြန်နေသူတယောက်ဖြစ်လာနိုင်တယ်အဲ့ကြောင့်အချို့ကလေးတွေကမိဘကယံဖြစ်တော့မြင်တဲ့အခါမှာအဲ့ကလေးတွေကလည်းကြောက်မှယံပြန်ဖြစ်တယ်ဘာဖြစ်လို့လဲcopy ကူးတာဖြစ်တယ်အဲ့တော့ကိုယ်တိုင်က abusive relationship ထဲမှာနေကိုယ့်ရဲ့သားမီးတွေကလည်းအဲ့ဒီ atmosphere အဲ့ဒီပဝင်းကျင်ရဲ့အတိုင်းပဲကြီးပြင်းလာပြီးတော့သူ့ဖခင်ဒါမှမဟုတ်မိခင်လိုမျိုးရိုင်းနဲ့ပြိုင်းပြတဲ့အပြုတ်မှုတွေပြန်လုတဲ့သူတွေဖြစ်လာနိုင်တာဖြစ်တယ်အဲ့တော့ abusive relationship ကကိုယ်ပဲမဟုတ်ဘူးပဝင်းကျင်ကိုလည်းအများကြီးတက်ရောက်မှုရှိရဆိုတော့ကိုကျွန်တော်တို့သိဖို့ရန်အတွက်လိုအပ်တယ်ပြီးတော့နောက်တစ်ခုကစိတ်ကြယောဂဝင်လာနိုင်တယ်တယောက်တည်းဖြစ်တယ်ငါ့ကိုသူလောက်တာဘယ်သူမှမသိဘူးငါဘလုံးမှလည်းယုံထွက်လို့မရဘူးဘလုံးမှလည်းဒီအခြေအနေကငါကြော်လွန်လို့မရဘူးဆိုပြီးတော့စိတ်ကြယောဂမှုမီဆူဆိုက်လုပ်နိုင်တဲ့အထီးဖြစ်သွားနိုင်တာဖြစ်တယ်တော်တော်များများသောဆူဆိုက် rate တွေဟာဒီလိုမျိုး domestic violence တွေကနေလည်းလာတာများတာဖြစ်တယ်ညှဉ်းပန်းနှိပ်စက်တဲ့အခြေအနေတွေကနေထွက်ပေါက်မရှိတဲ့အတွက်ကြောင့်ကိုယ့်ကိုယ်အဆုံးစီရင်သွားတဲ့ case တွေကမ္ဘာမှာအများကြီးပဲဖြစ်တယ်ပြီးတော့အချို့ကကြတော့ဒီအရာကလူငယ်တော်တော်များများဖြစ်တဲ့အရာဖြစ်တယ်။ဘာဖြစ်လာလဲဆိုလို့ရှိရင်စိတ်ကူးရင်ကဘာထဲမှာပဲသွားပြီးအသက်ရှင်တော့တယ်။အမိဘတွေရံဖြစ်ရင်ငကြက်တက်ပြီးတော့ကိုမိဘတွေရံမဖြစ်နေဘူး။ငါအစဉ်ပြေတယ်။ငါအချင်းနေကောင်းတယ်။ငါပျော်တယ်။ဒီသချင်းလေးကအတိုင်းမဲ့ငါဖြစ်နေတယ်လို့ကို reality ဆိုတဲ့တကယ်ဖြစ်ပျက်နေတဲ့အခြေအနေကိုနေထားနိုင်ဖို့ရန်အတွက်စူးစမ်းပြီးတော့စိတ်ကူးရင်ကဘာမှာပဲသွားပြီးအသက်ရှင်တယ်။ဒါပေမဲ့ကဘာမှာအစိုးဆုံးကကိုလိန်ရတာဟာအရန်ဆိုးရဖြစ်ရပဲဖြစ်တယ်ညီကောင်မောင်တို့ဘာလို့လဲဆိုတင်တိနေတယ်ဒါဟာမမှန်ဘူးဆိုလည်းတိရဒါပေမဲ့အဲ့ဒီအရာကိုတင်ဟာစန့်ကျင်ပြီးတော့ခံယူရတာဖြစ်တဲ့အတွက်နောက်ဆုံးမှာတင်ကိုလိန်ရင်လိန်ရင်နဲ့တင်ဘာအမှန်လဲဆိုတော့မတိတော့တဲ့လူတယောက်ဖြစ်သွားနိုင်တယ်အဲ့တော့ကျမတို့အတွက် abusive relationship ကအလိုမျိုးအစိတ်ပြင်းတာဖြစ်တယ်အဲ့တော့ကျမတို့ဒီအရာကိုဘယ်လိုကင်တွယ်မလဲဘယ်လိုမျိုးကြော်ဖြတ်ရမလဲအားလုံးလည်းအခုချိန်ဆိုရင်တည်ကျင်နေလောက်ပြီလို့ကျမထင်တယ်အဲ့တော့နံပါတ်1အနေနဲ့
ကျမနှုတ်ကပတ်တော်လေးတစ်ချက်ကိုအရင်ဆုံးဖတ်ပြချင်ပါတယ်။နော်ကျမနဲ့အတူဖတ်ကြည့်အောင်။သုတ်တန်ကျမ်းခန်းကြီး28အငယ်72မှာတမာတိရှိသောသူတွေအမှုကိုမျှော်မြင်၍ပုံရှောင်လျက်နေတတ်၏။ဉာဏ်တိမ်သောသူမူကားအစဉ်တိုင်းသွား၍အမှုနှင့်တွေ့တတ်၏။အမှုဆိုတဲ့အခါမှာဒီ abusive relationship မျိုးကိုပြောတာဖြစ်တယ်။အဲ့တော့ပညာရှိတဲ့သူမှန်နေဆိုရင်တမာတိရှိတဲ့သူဒီမှာသုံးထားတယ်နော်။တမာတိရှိတဲ့သူဟာဖြစ်လာမယ်အရာကိုမြင်ပြီးတော့ဘာလုပ်တယ်တဲ့လဲရှောင်နေတယ်။အဲ့တော့ abusive relationship ကိုဘယ်လိုမျိုးကျွန်တော်ကျမတို့ကြော်လွန်နိုင်မလဲဆိုတော့အကောင်းဆုံးကတော့ abusive လုပ်တဲ့သူကိုရှောင်တာအကောင်းဆုံးပဲဖြစ်တယ်။ Okay အဲ့တော့ abusive လုပ်တဲ့လက္ခဏာတွေကိုသင်မြင်နေဆိုရင်သင်လက်မထက်ရသေးဘူးဒီသူကိုနော်သင်ဒီ company မှာသင်အလုပ်မလုပ်ရသေးဘူးဒီတစ်ထည့်က abusive ဖြစ်တယ်ဆိုတော့သင်သိတယ်ဆိုရင်သင်ဒီကျောင်းဆရာမက abusive ဖြစ်တယ်ဆိုတော့သင်သိတယ်ဆိုရင်အဲ့ဒီနေရာကိုရှောင်မှာအဲ့ဒီလူကိုရှောင်မှာအဲ့လူဘယ်လောက်ချောချောအဲ့လူဘယ်လောက်ပဲပတ်စံရှိရှိဘယ်လောက်တင်ကိုလာခပေးနိုင်ပေးနိုင်ဘယ်လောက်ပဲနာမည်ကြီးကြီး abusive relationship ကကျမတို့ကိုအလွန်ပဲအစိတ်ဖြစ်စေတာဖြစ်တယ်ဒါကြောင့်ရှောင်ရမယ်တမာတိရှိတဲ့သူမှန်နေဆိုရင် okay အချို့ကတော့တမာတိမရှိဘူးဟောယောက်ျားလေးမြင်ချောရင်ကြီးစားဖြစ်ချင်လိုက်တာပဲယူလိုက်ကြတာပဲတကယ်နဲ့နောက်ကြမှာနေ့တိုင်းအရိုက်ခံရတော့ဒူးနဲ့မျက်ရည်တုတ်ရတယ်ဟုတ်လားအဲ့တော့အဲ့ဒါလည်းမမှန်ဘူးဖြစ်တယ်တမာတိရှိဖို့လိုတယ်မဖြစ်ခင်ကတည်းကကြိုတင်ပြီးတော့လက္ခဏာတွေကိုကြည့်ရမယ်အဲ့ဒီလူရဲ့အပြောအဆိုအဲ့ဒီလူကပြောနေတဲ့အကြောင်းစကားပြောရင်လေးစားမှုရှိလားသူ့ရဲ့အမောင်းကိုထောက်ပြရင်ရောလက်ခံမှုရှိသလားကျမတို့ကြည့်ရှုဖို့ရန်အတွက်လိုတယ်ကျောင်းတွေမှာလည်း three policy သူတို့ရဲ့စီမံစည်းကမ်းတွေသူတို့ရဲ့လုပ်ဆောင်မှုတွေကတော့တကယ်မျှတမှုရှိသလားကြည့်ရှုဖို့လိုတယ်ကျမတို့နော်လုပ်ငန်းတွေခွင်နေတယ်မှာဆိုလေဒီလိုပဲတထေးရဲ့သတင်းတွေကြိုတင်ပြီးတော့လေ့လာထားဖို့ရန်အတွက်လိုအပ်တာဖြစ်တယ်ကဲလို့နောက်မကြသေးဘူးဆိုရင်လည်းအញ្ញံဆုံးရှောင်ဖို့ရန်အတွက်စဉ်းစားပါမဟုတ်ဘူးဆိုရင်တော့အဲ့ဒီ abusive relationship ကတင့်ကိုလည်းဝါးမျိုးသွားနိုင်တယ်စိတ်ချမှုမရှိတဲ့လူကြောက်ရွံ့မှုဖြစ်နေတဲ့လူနော်တင့်ရဲ့အထေးတွေက creativities တင့်ရဲ့အထေးတွေကတက်ဆွမ်းနိုင်ခြင်းတွေကိုကြာဆင်းသွားစေနိုင်တာဖြစ်တယ်Okay အဲ့တော့ရှောင်းပါနံပါတ်1အားပေးချင်တာတော့တမာတိရှိပြီးတော့ရှောင်းပါပေါင်းတင်ဆက်ဆံရေးမှာဘယ်သူနဲ့ပေါင်းရမလဲပညာရှိပါအာမင်ကိုနဲ့မတူတဲ့သူเนาะအကြိုက်မတူတဲ့သူတွေကပေါင်းလို့ရလားပေါင်းလို့ရပါတယ်ဒါပေမဲ့ဖိနှိပ်ညှင်းဆဲတဲ့သူတွေကတော့ကျမတို့ရှောင်းတင်တာဖြစ်တယ် Okay မရှောင်းဘူးကျွန်တော်ကျမတို့တက်တက်တိုးမိတယ်เนาะဆိုရင်ကောဘယ်လိုလုပ်ရမလဲကျမတို့အဲ့ဒီအခါမှာတော့ကျမတို့လိုရမယ့်အရာကတော့ဖယားကိုဗဟုပြုပြီးတော့ကျမတို့သွားဖို့လိုတယ်။ဖယားကိုဗဟုပြုရဲဆိုဘာလဲ။ဖယားနဲ့ယဉ်ဒီကျွမ်းဝင်တဲ့အသက်တာမှကျမတို့ရှိဖို့လိုတယ်။အချို့လူတွေကတစုံတယောက်ကိုညှင်းဆဲတဲ့အခါမှာသူရဲ့နေ့စဉ်တွေးခုံကအဲ့ဒီလူပဲဖြစ်သွားတယ်နော်။အဲ့ဒီလူကငါ့ကိုလှုပ်တယ်။အဲ့ဒီသူကငါ့ကိုလှုပ်တယ်။ဒီလူကပဲသူ့ရဲ့ center ဖြစ်သွားတယ်။အဲ့ဒီအခါမှာ तू ကလွမြောက်ဖို့ရန်အတွက်ခဲရင်တယ်။ညီကိုမတော့စဉ်းစားကြည့်။တင်းကိုလွမ်းမိုးတဲ့သူကတင်းကိုအမြဲအနိုင်ရတဲ့သူဖြစ်တယ်။အဲ့တင်ရတဲ့လူကိုသင်ရဲ့အရာခတ်သိမ်းမှလွှမ်းမိုးမှုပေးလိုက်တယ်စိတ်ပိုင်းဆိုင်ရာအသွေးခေါ်ပိုင်းဆိုင်အားလုံးမှာနေရာပေးလိုက်ဆိုသူကသင်လွှမ်းမိုးထားပြီဖြစ်တဲ့အတွက်သင်တို့အနိုင်ရဖို့ရန်တော့မလွယ်တော့ဘူးသင်ဟာကိုကိုကိုတားကောင်အနေနဲ့ကိုကိုကိုရှုံးနေသူအဖြစ်ပဲမြင်ရင်တော့အဲ့လူနဲ့ထိတိုင်းရင်ဆိုင်ဖို့ရန်အတွက်ခက်ခဲမှဖြစ်တယ်ဟုတ်လားအဲ့တော့ဘာလို့ရမလဲဖယားကိုစင်တာပြုပါမယ်အဲ့ဒီအချိန်လေးထဲမှာဘင်းလင်ဖယားတခင်ထံတိုးဝင်ဖို့လိုအပ်တယ်ဆူတောင်းဖို့ရန်အတွက်လိုအပ်တယ်အဲ့လူပြောင်းလဲဖို့ရန်အတွက်အရင်ဆုံးစုမတောင်းနဲ့ဟိုအရင်ဆုံးတင့်ကိုတင်ဘယ်သူဖြစ်လဲဆိုတာအရင်ဆုံးသိဖို့ရန်အတွက်စုတောင်းမှာဘာဖြစ်လို့လဲဆိုတော့တင်ဟာတင့်ရဲ့ identity loss ဖြစ်သွားပြီဖြစ်တယ်တင်ဘယ်သူဖြစ်လဲဆိုတဲ့အရာဆုံးရှုံးနေတင်ကိုရိုက်နေတဲ့အခါမှာငါအားနေတဲ့သူလို့မြင်လာတယ်ငါမတက်နိုင်တဲ့သူလို့မြင်လာတယ်ငါဘာမှမဟုတ်တဲ့သူလို့မြင်လာတယ်အဲ့တော့အရင်ဆုံးတင့်ကိုတင်အတွက်စုတောင်းမှာကိုတော့ကျမဘယ်သူလဲဆိုတာသိစေပါကျမဒီလိုမျိုးရိုက်နေခံရမယ့်သူမဟုတ်ဘူးဖျားသခင်အလိုမရှိဘူးဆိုတာသိစေပါဖျားသခင်ထံမှာတိုးဝင်မှာဖျားရဲ့အထက်မှာတင်ဘယ်သူဖြစ်လဲဆိုတာကိုမြင်ပါhallelujah အဲ့တော့မဟုတ်ဘူးဆိုရင်ကျမတို့ကအားငယ်စိတ်ကအဲ့ဒီအထဲမှာကျမတို့ကိုမျိုးပါသွားစေနိုင်တာဖြစ်တယ်အဲ့တော့ဖခင်ရဲ့အထဲမှာသင်ဘသူဖြစ်လဲဆိုတာကိုသင်သိလာတယ်ဆိုရင်သင်ဟာရဲရင်လာမှာဖြစ်တယ်သင်ဟာ warrior တယောက်ဖြစ်လာမယ်စစ်သူရဲတယောက်လိုပဲအားကြီးတဲ့သူတယောက်ဖြစ်လာမယ်အဲ့ဒီအခါမှာဒီသင်ကိုမတရားစွာနဲ့မာယွင်းစွာဖိနှိပ်ညှင်းဆဲနေတယ်သူကိုထိတ်တိုက်ရင်ဆိုင်ပြီးတော့စကားပြောရမယ်
မပြောလို့မရဘူးညီကောင်မတို့အချို့တွေကဘာမှမပြောဘဲနဲ့ဆက်ပြီးခံမှုပဲစဉ်းစားတယ်ကျွန်မခုနတည်းကပြောတယ်ထိုးရသည်တင်တွက်လည်းမကောင်းဘူးသူ့တွက်လည်းမကောင်းတင်သူ့တကယ်ချစ်တာမှန်နေဆိုရင်သူဟာဒီလိုမျိုးဆိုးရွားတဲ့လူတယောက်ဆက်လက်ပြီးတော့ဖြစ်ခွင့်ကျွန်မတို့မပေးသင့်ဘူးဖြစ်တယ်သူ့ဒီလိုမျိုးဆက်ပြီးဖြစ်ခွင့်ပေးတယ်ဆိုရင်နောက်ဆုံးနေ့ရက်အထိတင်လေးပဲစိတ်ချမ်းသာမှာမဟုတ်ဘူးသူဒီလိုဖြစ်နေတဲ့အရာနဲ့ပတ်သက်ပြီးသင်ဝမ်းမြောက်ရမှာမဟုတ်ဘူးဖြစ်တယ်ဟုတ်လားမဟုတ်ဘူးလားအဲ့တော့ကျွန်တော်တို့ဘာလုပ်ရမလဲပြောပြမယ်ဒါပေမဲ့မပြောခင်အရင်ဆုံးဖရားနဲ့အချင်းယူဖို့လိုတယ်သင်ကိုယ်သင်ဘာလို့လဲဆိုတာသိဖို့လိုတယ်ဖရားရဲ့အလိုတော်ဘာလဲဆိုတာသိဖို့လိုတယ်တန်ရှင်းသောဝိညာဉ်တော်သင်ကိုစကားပြောပါစေဘလို့မျိုးသင်ပြောပြမလဲသူလုပ်တဲ့အရာမှားတဲ့အရာကိုဘလို့မျိုးထောက်ပြရမလဲဆိုတဲ့အရာကိုသင်သိဖို့ရန်အတွက်လိုအပ်တာဖြစ်တယ်အာမင်တော်တော်များများသောသူတွေကဒီအချိန်မှာဆိုဘာလို့ပို့ပဲပြောလဲအဲ့ဒီလိုပို့ပြီးကောင်းကောင်းဆက်ဆံမှာသူဖြစ်စေခြင်းတဲ့အရာကိုလိုက်ရောပေးလိုက်ပါကျွန်မပြောမယ်လူတစ်ယောက်ကိုကျေနပ်အောင်တယောက်ကဖြည့်ဆည်းပေးဖို့ဆိုတာကမလွယ်ပါဘူးအဲ့ကျွန်တော်တို့ကတစုံတစ်ယောက်ကကျွန်တော်တို့ကိုကျေနပ်အောင်မလုပ်ပေးလို့ဒါအငြင်းနဲ့စိတ်ဆိုးမယ်ဆိုရင်တော့အဲ့ဒီအရာကဒီဘက်ကလူရဲ့မလုပ်ပေးနိုင်ခြင်းကအမှားမဟုတ်ဘူးဖြစ်တယ်ကျွန်တော်တို့ရဲ့နားလေပေးတတ်မှုမရှိခြင်းကအမှားပဲဖြစ်တယ်ကျမတို့ကတိပို့ရန်အတွက်လိုအပ်တဲ့ကျမတို့ပြောပြဖို့လိုတဲ့ဒီအခြေအနေဟာကိုယ့်ရဲ့အမားလိုမျိုးကိုခံယူရဆိုရင်တော့တင်ပြောနိုင်မှာမဟုတ်ဘူးဒီအခြေအနေမှာတစ်ဖက်ကတင့်ကိုညှဉ်းပန်းနှိပ်စက်တဲ့သူရဲ့အမားဖြစ်ခဲ့တယ်ဆိုတဲ့အရာမှန်နေဆိုရင်ထိုအရာကိုပြောပြတတ်ဖို့လိုအပ်တယ် okay အဲ့တော့ကျမတို့ရှင်းလင်းစွာပြောပြပါကျမတို့ဒီလိုအော်တဲ့အရာကမှားတယ်ကျမတို့အဆင်မပြေဘူးဒီအပြုတ်မှုကိုကျမလက်မခံနိုင်ဘူးဆိုတဲ့အကြောင်းကျမတို့ပြောပြရမှာဖြစ်တယ်။အဲ့လိုမျိုးပြုတ်မှုရင်ဘလို့မျိုးအကျိုးဆက်ဖြစ်လာမယ်ဆိုတဲ့အရာကိုလည်းပြောပြရမှာဖြစ်တယ်။အကျိုးဆက်ကဘာလဲဖြစ်နိုင်တယ်ကျမနော်ဒီလူနဲ့ဆက်လက်ပြီးတော့ကျမစကားမပြောတော့ဘူးနော်ဒီလိုမျိုးသင်ကျမကိုပြောမယ်ဆိုရင်ကျွန်တော်ကိုပြောမယ်ဆိုရင်ကျွန်တော်ဆက်ပြီးတော့စကားမပြောတော့ဒီအရာကဘာလဲရလက်ဖြစ်တယ်ဖြစ်လာမယ်ရလက်ကိုကျမတို့ကသူတို့ကိုပြောပြရမှာအချို့လူတွေကဖြစ်လာမယ့်ရလက်ကိုမသိတဲ့အတွက်ဩငါညှင်းစေရင်လေငါလုပ်ရင်လေသူခံပါပဲဆိုရဲအတိကြောင့်မို့လို့ဆက်လုပ်နေတာဖြစ်တယ်ဖြစ်လာမယ့်ရလက်ကိုသိအောင်ပြောပြရမယ်အဲ့ဒီရလက်အတိုင်းလေးပဲတကယ်ပဲပြန်လေပြီးတော့တုံ့ပြန်မှုလိုအပ်တယ်ဟာဆေမဆာရာအကျန်းကြီးတွေပြောနေရယ်နော်ဘာကြောင့်မို့လို့အဲ့ဒီလိုမျိုးပြောရတာလေဖယားကင်ကအချင်းချင်းချစ်ခိုင်းနေမဟုတ်ဘူးလားမှန်နေညီကောင်မတို့ကအဲ့ဒါချစ်လို့လုပ်ရတာဖြစ်တယ်ချစ်တဲ့အတွက်ကြောင့်မလို့သူ့ရဲ့ဘဝပျက်စီးမွေးအရာကိုမလိုလားဘူးလို့ကျမယုံကြည်ရယ်။တင်းတို့နှစ်ဦးရဲ့ကြားရက relationship ကိုဖခင်တန်ဖိုးထားတယ်။မှန်တယ်။ဒါပေမဲ့ဖခင်ဟာအဲ့ဒီလူရဲ့အတ္တတာမှာရှိနေတဲ့အရာတွေပြုတ်ပြင်းပေးခြင်းခံဖို့ရန်အတွက်လည်းဖခင်အလိုရှိတာဖြစ်တယ်။အဲ့တော့အမားကိုဖော်ပြဖို့လိုအပ်တယ်။သူအမားလုပ်ထားတဲ့အရာကိုသင်ကဆက်ပြီးဖုံးထားပေးတယ်ဆိုရင်သူဟာဘယ်တော့မှသူ့ရဲ့အမားကိုသူမြင်မှာမဟုတ်ဘူး။တစ်ခါတရံမှလက်တွေ့ကြတဲ့အဖြစ်ပြက်တွေမဖြစ်လာမချင်းသူမမြင်နိုင်ဘူးဖြစ်တယ်အဲ့တော့စကားမပြောတော့ဘူးလို့ပြောတဲ့အခါတကယ်ပဲစကားမပြောတော့ဘင်းနဲ့သင်နေနိုင်ဖို့လိုတယ်ဒါကြောင့်သင် warrior ဖြစ်လာဖို့လိုတယ်အရင်ဆုံးဖျားသခင်နဲ့သင်အချင်းယူပြီးတော့ဖျားပေးတဲ့စိတ်ချမှုနဲ့ဘလို့ပုံစံနဲ့ဖြေရှင်းရမလဲဆိုတဲ့အရာကိုသင်အကောင်းဆုံးသိဖို့ရန်အတွက်လိုအပ်တယ်ပြီးရင်အဲ့ဒီအတိုင်းသင်မတည့်ရဖို့လေလိုတယ်အားကြီးစွာနဲ့သင်မတည့်ရဖို့လိုအပ်တယ်ဒီခါလေးမှာကျွန်တော်တို့ကသူကိုယ်ကိုမကောင်းစွာဆက်ဆံနေပေမဲ့ကိုကပြန်ပြီးစကားမပြောဘူးကြကိုတည်းအယံခတ်တယ်ဟုတ်လားမဟုတ်ဘူးလားကျမလည်းမလုပ်ချင်ဘူးဖြစ်တယ်ကဘာပေါ်မှာမလုပ်ချင်ဆုံးအရာကတော့အဲ့ဒါပဲလူတွေကိုစိတ်ဆိုးရတဲ့အရာဒါပေမဲ့တင်စိတ်ဆိုးတာမဟုတ်ဘူးဖြစ်တယ်တင်ဟာဒီ relationship မှာတင်ကိုဒီလိုမျိုးညှဉ်းပန်းနှိပ်စက်တဲ့အရာကိုဆက်လက်ပြီးလက်ခံရမယ်လို့မဆိုလိုဘူးဆိုတဲ့အရာကိုသိအောင်ပြောပြဖို့ရန်အတွက်လိုအပ်တယ် okay အဲ့တော့ကျမတို့ဘာလုပ်ဖို့လိုအပ်လဲ communicate လုပ်ရမယ်ပြောပြမယ်တင့်ရဲ့ဘက်ကဖြစ်ပြတဲ့အရာနဲ့တင့်ဘက်ကလိုလားတဲ့အရာမဖြစ်စေချင်တဲ့အရာကိုပြောပြရမယ်အကယ်လို့အဲ့ဒီလိုမျိုးပဲဆက်ပြီးညှင်းစေးမယ်ဆိုရင်ရလာမယ်ရလက်ကဘာဖြစ်လဲဆိုတဲ့အရာကိုပြောပြဖို့ရန်အတွက်လိုအပ်တယ်အဲ့လိုမျိုးပြောပြရင်အချို့လူတွေကတကယ်ပဲပြောင်းလဲသွားတတ်တာဖြစ်တယ်ပြောင်းလဲသွားတယ်ဘာဖြစ်လဲဆိုတော့ကျမ်းစာမှာလည်းဒီလိုပြောပါတယ်မဿဲခန်းကြီး18အငယ်15မှာတင်ညီကိုဒီတင့်ကိုပြစ်မှားတယ်သူစီတို့တွား၍နှစ်ယောက်ချင်းတွေးအပြစ်ကိုပြ၍ဆုံးမလို့အဲ့တော့အပြစ်ကိုမပါလို့ရမယ်လေထောက်ပြမယ်ထောက်ပြမယ် okay အဲ့တော့အပြစ်ကိုထောက်ပြ၍ဆုံးမလို့သူဒီတင်ဤစကားကိုနားထောင်လင်းလို့ပြောထားတာဖြစ်တဲ့အတွက်အချို့လူတွေကတကယ်ပဲနားထောင်ပါတယ်
ပြောင်းလဲတဲ့လူတွေရှိတယ်။အချို့ကသူတို့လုံနေတဲ့အရာကိုသူတို့သဘောမပေါက်တဲ့အတွက်သင်ဘယ်လိုခံစားရလဲဆိုတော့မသိတဲ့အတွက်ကြောင့်ဆက်လုံနေတဲ့လူတွေရှိတယ်။เนาะဒါပေမဲ့သင်ထောက်ပြတဲ့အခါမှာနားထောင်ရင်ညီအကိုကိုရပြီ။အဲ့တော့သင်ဟာသူ့ကိုပြန်ပြီးတော့ရရှိသွားမှာဖြစ်တယ်ဟုတ်လားဒါမဲ့အောက်မှာဆက်ပြီးပြောတယ်မဿဲ18အငယ်16မှာသို့မဟုတ်တင်းဤစကားကိုနားမထောင်နဲ့အချွတ်နားမထောင်နားမထောင်နဲ့သူဖြစ်ခဲ့တယ်ဆိုရင်နှစ်ဦးသုံးဦးတက်တေခံပြီးစကားရှိသမျှတို့ကိုတီးစေခြင်းကကိုနဲ့အတူလူတက်ဦးနှစ်ဦးကိုခေါ်အောင်လို့အဲ့တော့နောက်ထပ်ဗာထားရမယ်လေလူတက်တေခံလူထားရမယ်တင်ပြောတယ်ဖះနဲ့တင်အချိန်ယူပြီးတော့တင်ကိုတင်ဘာလို့လဲဆိုတော့တိပြီးတော့သူနဲ့တွားပြီးတော့စကားပြောတယ်အစားတော့ကြောက်တယ်ဒါပေမဲ့ဖះတင်ရဲ့အထဲမှာရှိလာတဲ့ခါငါဖះရဲ့သမီးဖြစ်တဲ့ငါသူ့ကိုကြောက်စရာမလိုဘူးတင်တိပြီးတော့မတက်ရက်ပြီးပြောတယ်ဒါပေမဲ့အဲ့ဒီသူနားမထောင်ဘူးဆိုရင်ကျွန်မပြောမယ်နားမထောင်တာတင်အပြစ်မဟုတ်ဘူးကိုယ့်ကိုအပြစ်မတင်ပါနဲ့အဲ့ဒီလူပြောင်းလဲကငါဘာဖြစ်လို့မပြောနိုင်တာလဲဆိုတော့အတင်အပြစ်မဟုတ်ဘူးဖြစ်တယ်ဒါဟာသူ့ရဲ့ခံယူချက်ဖြစ်တယ်ကျွန်မပြောတယ်သူရဲ့ mindset ဖြစ်တယ်နှစ်ပေါင်းများစွာခံယူလာတဲ့ခံယူချက်ကိုတင်တရက်ထဲနဲ့ပြောင်းလဲအောင်လုပ်ဖို့အတွက်တစ်ခါတရံမှမလွယ်တတ်ဘူးဖြစ်တယ် okay အဲ့တော့ extra effort လိုတယ်တာ၍အားထည့်ရတော့မယ်ဒီခါမှာတော့ဘာလို့လာပြီလဲအခြားတသက်ခံသူတွေလို့လာပြီတကယ်တင်ကို supportive ဖြစ်တဲ့အတိုင်းဝိုင်းလို့လာပြီဖြစ်တယ်တင်အတွက်မတက်ရက်ပြီးမှမိတ်ဆွေတွေလို့လာပြီအတင်းတော်ကတင်ချစ်ရတဲ့လေးစားရတဲ့ခေါင်းဆောင်တွေလို့လာပြီဖြစ်တယ်တင်တော့မတည့်ရပေးတဲ့တငယ်ချင်းနဲ့မိတ်ဆွေတနည်းအားဖြင့်ဖြစ်နိုင်ရင်တော့အဲ့ဒီလူပါလေးစားတဲ့ပုံကူမျိုးဟုတ်လားတမမောအဲ့ဒီလူကိုယ်တိုင်လေးပဲ accountable ဖြစ်တဲ့ပုံကူမျိုးသူ့ကိုကြည့်ရှုနေတဲ့လူမျိုးဖြစ်ရင်တော့ပိုကောင်းတယ်ဒါပေမဲ့တခါကြီးကျရင်အဲ့ဒီလူကဖျားကိုမတိတဲ့လူဘယ်သူနဲ့မှဆက်သွယ်မရှိတဲ့လူလည်းဖြစ်ကောင်းဖြစ်နိုင်တယ်ဆိုတော့ဒါတော့ကျွန်မတော့တယောက်နဲ့တယောက်တော့တူမှာမဟုတ်ဘူးအဲ့တော့တတိခံနှစ်ဦးသုံးဦးကိုပါခိုင်းရတော့မယ်ဖြစ်နိုင်ရင်ဝိညာဉ်ရေးမှာကိုယ့်ထက်ပိုရှေ့ရောက်တဲ့သူအိမ်တော်ရေးမှာပိုပြီးတော့နားလေတက်ကြွတဲ့သူကောင်းမွန်တဲ့အိမ်တော်ရေးကိုပိုင်ဆိုင်တဲ့သူစတဲ့လူတွေကို counseling လုပ်ဖို့ရန်အတွက်เนาะဒို့မဟုတ်တက်တေအနေနဲ့ခေါ်ပါ okay အဲ့တော့ခေါ်လာရမယ်အဲ့ဒီလူတွေကိုတက်တေဖြစ်ထားရမယ် okay ကျမဒီအပြုတ်မို့မကြိုက်ဘူးပြောင်းလဲမလားပြောင်းလဲဖို့ရန်တောင်းဆိုတယ်ကျွန်တော်ဒီအပြုတ်မို့မကြိုက်ဘူးပြောင်းလဲမှာကျွန်မနှစ်ခုလုံးထည့်ပြောရတယ်เนาะဘာဖြစ်လို့လဲဆိုတော့အချို့ကအဘျူးဆိုးတဲ့လူကယောက်ျားလေးတွေဘယ်လာမိန်းကလေးရောမရှိဘူးလားလို့ထင်နေမှာစိုးလို့เนาะမျက်မျက်တတဖြစ်အောင်ပြောပြပေးတာအဲ့တော့ယောက်ျားလေးပဲဖြစ်မိန်းကလေးပဲဖြစ်ဖြစ်နှစ်ဖက်စလုံးကတော့ဖြစ်နိုင်တယ်ဒါပေမဲ့ကဘာပေါ်မှာအဘျူးဆလုပ်ခံရတာအများဆုံးကတော့မိန်းကလေးတွေဖြစ်တယ်เนาะဒါပေမဲ့ယောက်ျားလေးတွေလည်းရှိကောင်းရှိနိုင်ပါတယ်အဲ့တော့ကျွန်တော်ကျွန်မဒီလိုခံရတာသဘောမချဘူးဒီအရာကိုပြုပြင်ပြောင်းလဲပေးပါမပြောင်းလဲဘူးဆိုရင်တော့အချိုးရလက်တည်းဒီလိုဖြစ်လာမယ်ဆိုရဲအရာကိုတက်တေခံနေတဲ့အတူပြောပါအကယ်လို့တင်က abuse လုပ်တဲ့လူဖြစ်နေတယ်ဆိုရင်နော်ကျွန်မအခုနော် abuse လုပ်ခံရတဲ့လူရဲ့ဘက်ကနေပဲကျွန်မပြောနေတာဖြစ်တဲ့အတွက်တင်ကိုယ်ရင်က abuse လုပ်တဲ့သူဖြစ်နေတယ်ဆိုရင်ကောဘယ်လိုလုပ်မလဲဆိုရဲအရာကိုကျွန်မအနေငယ်အခုချိန်မှာပြောပြချင်တယ်တင်ဘာလို့တင်တယ်လဲဆိုရင်အဲ့ဒီတင်နဲ့အတူတွေ့တဲ့အချိန်မှာရှိတဲ့လူတွေကိုတင်တကယ်ပြောင်းလဲချင်တာမှန်နေဆိုရင်တက်သေးဖြစ်ထားပြီကျွန်တော်ကျမပြောင်းလဲချင်ပါတယ်ကျွန်တော်ကျမပြောင်းလဲချင်တယ်အဲ့ဒီအတွက်ကျွန်တော်ကျမကိုကြည့်ရှုပေးပါကျွန်တော်ကျမဒေါသထွက်တဲ့အခါဆုံးမပါတင်းတင်းမလမ်းပြပေးပါလို့ပြောပြဖို့ရန်အတွက်လိုအပ်တာဖြစ်တယ်အဲ့တော့ abuse လုပ်တဲ့သူတိုင်းဟာတသက်လုံး abuse လုပ်သွားဖို့ရန်အတွက်မဟုတ်ပါဘူးအဲ့ဒီလူတွေမပြောင်းလဲနိုင်တော့တာတော့မဟုတ်ပါဘူးတင်ဟာတကယ်ပြောင်းလဲချင်နေဆိုရင်တော့ဘုရားကမစပေးလို့ရတာဖြစ်တယ်ဒါပေမဲ့ဒဇုံတယောက်ကိုတင်အကူညီတောင်းပါအဲ့တော့ခံရတဲ့သူကလည်းတစုံတယောက်ကိုကူညီတောင်းဖို့လိုတယ်ပြုတ်တဲ့သူကလည်းတစုံတယောက်ကိုကိုယ့်ကိုကြည့်ရှုပေးဖို့ရန်အတွက်ကိုယ့်ရဲ့စိတ်နဲ့သဘောထားကိုယ့်ရဲ့ပြုတ်မှုလုံးဆောင်ဖို့မှားယွင်းတဲ့အခါမှာထောက်ပြပြီးကိုယ့်ဘဝကိုစကားပြောမယ့်သူတွေလိုအပ်တာဖြစ်ပါတယ်အဲဒီမှာ relationship တွေဒီကျမတို့ဒီကိုယ့်ကိုကူညီလမ်းပြပေးမယ်မိတ်ဆွေခေါင်းဆောင်ဝိညာဉ်ဖခင်မိခင်တွေအတွေ့အကြုံရှိတဲ့ဝိညာဉ်ရေးခေါင်းဆောင်တွေလိုအပ်တာဖြစ်ပါokay အဲ့တော့သူတို့ကိုခိုးပဆောင်ပြီးတော့ပြုတ်ပြဖို့ရန်အတွက်လိုအပ်တယ်ဟုတ်လားအဲ့တော့ကျမတို့အကြောင်းမလို့ cell group ဒီမှာကျမတို့ပါဝင်ဖို့လိုအပ်တယ်တမမပဲတဲ့ cell group က cell leaders တွေတမမွေ cell group ကရင်းချက်တဲ့ဇုံတွဲတွေကတင်းတို့ကိုတင်းတို့ရဲ့အိမ်ထောင်ရေးတင်းတို့ရဲ့နော်ပေါင်းနေဆက်ဆံရေးမှာကြီးစုပေးလို့ရမှာဖြစ်တယ်ဟုတ်လားမဟုတ်ဘူးဆိုရင်တော့ကျမတို့ဒီကိုတယောက်ပဲအရာခက်သိန်းကိုရင်ဆိုင်ရတဲ့သူတွေဖြစ်လာလိမ့်မယ်ဒီရဟာအရင်မဲ့ဝန်နေစရာကောင်းတာဖြစ်တယ်အဲ့တော့ကျမတို့ကိုယ်တိုင်လည်းပတ်ဝန်းကျင်ရှိတဲ့လူတွေကဒီလိုမျိုးခက်ခဲတဲ့ relationship ထဲမှာတွားနေတယ်ဆိုရင်မဆကူညီပေးဖို့ရန်အတွက်အရင်မဲ့လိုအပ်တာဖြစ်ပါတယ်ဒါကြောင့်ကျမတို့
အကူညီတောင်းဖို့ရန်အတွက်မရှက်ပါနဲ့အကူညီတောင်းဖို့ရန်အတွက်ရှက်ရင်ကိုယ်တိုင်လည်းတဖြည်းဖြည်းနဲ့ပဝင်းခြင်းမှာကူညီမစားပေးမဲ့သူမရှိတဲ့အခါမှာလုံလုံနစ်မြုပ်သွားနိုင်တာဖြစ်တယ်ပြီးတော့ကျမတို့တတိယအနေနဲ့เนาะကျမတို့လုပ်ရမယ့်အရာကတော့ဗာလေဆိုရင်เนาะကျမတို့ကိုခွန့်လွှတ်ဖို့လိုတယ်အချို့လူတွေကဒီလိုပြဿနာကြုံတဲ့အခါမှာငါဘာမှားလို့လဲဆိုတဲ့အရာမျိုးနဲ့ကိုအပြစ်တင်တဲ့အရာတွေရှိရဲ့เนาะကျမတို့ကိုခွန့်လွှတ်ဖို့လိုတယ်ပြီးတော့ကိုလုတ်တဲ့သူကိုလည်းခွန့်လွှတ်ဖို့ရန်အတွက်လိုအပ်တာဖြစ်တယ်အဲ့တော့အဲ့လိုပြောတဲ့အခါမှာချူကဒါလောက်ဆိုးဝါးဆိုကျွန်တော်ကျမကိုပြုတ်မှုတဲ့အရာကိုဘယ်လိုလုပ်ပြီးခွင့်လွှတ်နိုင်ပါလဲမှန်ပါတယ်သူလုပ်တဲ့အရာကအလွန်ဆိုးရွားပါတယ်မှားလည်းမှားပါတယ်မှန်တယ်လို့ကျမမပြောလို့ပါဘူးချို့အရာတွေကတကယ်မှားတာပါဒါပေမဲ့ခွင့်လွှတ်တယ်ဆိုတာမှန်တယ်မှားတာ ਨੇ မဆိုင်ပါဘူးခွင့်လွှတ်တယ်ဆိုတာကဒီလူရဲ့လွတ်မှုမှုဒီလူကငါနာကြီးတဲ့အရာတွေကိုစပီးငါရဲ့အထင်မှာခွင့်မပြုတော့ဘူးသူတင်ဆုံးဖြတ်လိုက်ခြင်းဖြစ်တယ်โอเคအဲ့တော့စပီးတော့တင်ဘွားမှာသူနဲ့ခြိနှောင်ထားခြင်းမရှိတော့ဘူးလို့သူဆုံးဖြတ်ခြင်းဖြစ်တယ်။ဒါပေမဲ့ခွင့်လွှတ်တယ်လို့ပြောလာဒီငါဆက်ပြီးတော့နှိပ်စက်ခံမယ်လို့ပြောတာမဟုတ်ပါဘူး။ Okay? အဲ့တော့ဆက်ပြီးတော့နှိပ်စက်ခံဖို့ရန်အတွက်လည်းဘုရားသခင်အလိုမရှိပါဘူး။ဒါပေမဲ့တင့်ကိုခွင့်လွှတ်ဖို့ရန်အတွက်တော့ဘုရားသခင်အလိုရှိတာဖြစ်တယ်။ထပ်ပြီးတော့နှိပ်စက်ခံဖို့ရန်အတွက်မဟုတ်ပြဘူး။ဒါပေမဲ့သူ့ကိုခွင့်လွှတ်လိုက်ပါ။ခွင့်လွှတ်လိုက်တဲ့အခါမှာတင့်ကိုယ်တိုင်လွတ်မြောက်ခြင်းခံစားရမယ်။Okay တင်ကိုယ်တိုင်ပို့ပါခြင်းခံစားရမယ်ကိုလည်းခွင့်လွှတ်တာဖြစ်တဲ့အတွက်ကြောင့်မို့လို့သင်ရဲ့ဘဝဟာအထေးထဲမှာလွတ်မြောက်ပြီးတော့ဘုရားခင်အလိုရှိတဲ့အသက်တာမှာဆက်လက်ပြီးအသက်ရှင်သွားနိုင်မှာဖြစ်တယ်အဲ့ဒီနောက်မှာတော့ကျမတို့ဘာဆက်လုပ်ရမလဲဆိုရင်ကိုယ့်ရဲ့သက်တာကိုပြန်လည်ပြီး healing ခံယူဖို့ရန်အတွက်လိုအပ်တယ်ဘုရားကကျမတို့ကိုသက်တာခြင်းပေးခြင်းနဲ့ဘုရားဖြစ်တယ်ကျမတို့ကိုဒီအခြေအနေတွေထဲမှာလုံမပါပြီးတော့ကျမပြောသလိုပဲသာဝရကာလမှာတော့သင်ကဝမ်းမြောက်တဲ့အသက်တာနဲ့အသက်ရှင်ရပြီဒီမြေကြီးမှာနေထိုင်ကြမှာတော့ငရဲလိုမျိုးအသက်ရှင်ဖို့ဘုရားခင်အလိုမရှိပါဘူးယခုကာလမှာပင်လည်းလွတ်မြောက်တဲ့အသက်တာနဲ့တွာလာနိုင်ဖို့ရန်အတွက်သင်ရဲ့ဒဏ်ရာတွေနေဆက်ခြင်းစပယ်ခြင်းခံခဲ့တဲ့အခါမှာသင်ရခဲ့တဲ့ဒဏ်ရာတွေဘုရားခင်ကုသပေးဖို့ရန်အတွက်ခံယူပါအကောင်းဆုံးကုသပေးနိုင်တဲ့သူကတော့ဘုရားပဲဖြစ်တယ်ဒါပေမဲ့အကယ်လို့နှုတ်ကပတ်တော်နဲ့လမ်းပြပေးမယ်သူတွေလိုအပ်တဲ့အခါမှာလဲထိုသူတွေနဲ့အတူနှုတ်ကပတ်တော်အတူတူက Bible study လုပ်တာတွေစာအုပ်စာပေတွေဖတ်ရှုခြင်းနဲ့အားဖြင့်ကိုပြန်လည်ပြီးတော့ကုသခြင်းခံယူပါလို့အယောက်ချင်းစီအောင်ကျွန်မအားပေးချင်တာဖြစ်တယ်။ဆင်မဒါဆိုရင်ကျွန်တော်ကျမတို့ relationship ကဘယ်လိုမျိုးဆက်ဖြစ်ရမလဲ။ဘယ်လိုမျိုးဆက်သွားရမလဲ။ကျွန်မ relationship ကိုဖြတ်ပါလို့တော့ကျမအနေနဲ့အားမပေးပါဘူးဒါပေမဲ့အဲ့ဒီ relationship မှာသင်ဟာအမြင်နှင်းဆဲခြင်းခံနေရတယ်အနိုင်ထပ်ပြုတ်ခြင်းသင်ခံနေရတယ်ဆိုရင်တော့ထို့သူကသူ့ရဲ့အမှားကိုတိဖို့ရန်အတွက်တစ်ခါတည်းမှာကျမတို့ရဲ့အနေနဲ့မှန်ကန်တဲ့ဆုံးဖြတ်ချက်တွေချဖို့ရန်အတွက်တော့လိုအပ်တာဖြစ်တယ်အဲ့တော့ကျမ်းစာကလည်းဒီလိုပြောပါတယ်မာလခိအခန်းကြီး2အငယ်16မှာမယားကိုစွန့်ခြင်းအမှုမိမိခင်ပေါ်၌ပြစ်မှားသောအပြစ်ကိုဖုံးအုပ်ခြင်းအမှုကိုငါမုန်းသည်ဟုဣသရေလအမျိုး၏ဖျားခင်ကောင်းငင်ဘုရားအရှင်သာရဖျားမိန်တော်မူ၏ထို့ကြောင့်ကိုစိတ်တဘောကိုချုပ်တီးကြလော့တစ္ဆာကိုမဖြတ်ကြနှင့်အဲမယားကိုစွန့်ခြင်းအမှုဆိုတဲ့အရာသည် divorce ကိုပြောတာအိမ်တော်ကွေးခြင်းထိုအမှုကိုဖျားမကြိုက်ဘူးဒါပေမဲ့တပြိုင်နက်တည်းမှာမိမိခင်ပွန်း၏မှားသောအပြစ်ကိုဖုံးအုပ်ခြင်းအမှုတတိယအဖြစ်ပြောမယ်ဆိုရင် abusive relationship ဖြစ်တဲ့သူရဲ့မှားယွင်းနဲ့ပြုတ်မှုခြင်းကိုသင်ခံရတယ်အရာကိုသင်အပြစ်ကိုဖော်ပြပြီးမပြောဘူးဆိုရင်တော့ဒီအရာဟာလည်းပဲဖယားတဲ့မနှစ်သက်ဘူးဖြစ်တယ်ကျမအနေနဲ့ relationship ဘယ်လိုမျိုးဆက်သွားရမလဲဆိုရဲရအကြံဉာဏ်ပေးခြင်းနဲ့အရာကတော့အပြစ်ကိုဖော်ပြပါအဲ့ဒီအပြစ်ကိုဖော်ပြပြီးပြောင်းလဲလိုက်ဆက်လက်ပြီးတော့ relationship ကိုတည်ဆောက်ပါအဲ့ဒီအပြစ်ကိုဖော်ပြပြီးမဲ့လေထိုးသူဟာမပြောင်းလဲဘူးဆိုရင်တော့ဖယားကတင့်ကိုဆက်လက်ပြီးတော့ညှင်းဆဲခြင်းမခံစေခြင်းဘူးဆိုတာကိုတင်သိဖို့ရန်အတွက်လိုအပ်တယ်ထို့အတွက်ခေါင်းဆောင်တွေတင့်ရဲ့အနားမှာရှိရဲ့တက်ကြွမ်းတဲ့ပုံကိုယ်တွေတင့်ထပ်ပို့ပြီးတော့အတွေ့အကြုံရှိတဲ့ပုံကိုယ်တွေထမ်းနေအကြံဉာဏ်တောင်းမှာဘလို့ဆက်လက်ပြီးတော့လှုပ်ဆောင်တင်တယ်ဆိုရဲရကျွန်မပြောချင်တာတော့တယောက်ထင်းမနေပါနဲ့ဒီကေကိုဖះနဲ့တွာလာပြီးတော့ဝိညာဉ်ရေးရမှာပုံပြီးအတွေ့အကြုံရှိရတဲ့သူတွေစီကနေ
အကြံဉာဏ်တောင်းခံမှာလို့ကျွန်မအနေနဲ့အားပေးချင်တာဖြစ်တယ်။နံပါတ်3အနေနဲ့ကတော့ဖယားခင်ထံကနေပြီးတော့ healing ခံယူပါ။ဖယားခင်ကကျွန်မတို့ကိုဒီအခြေအနေတွေထဲမှာဆက်လက်ပြီးတော့လုံပါပါသွားတာကိုမလိုချင်ဘူးဆိုတာကိုသိရှိပြီးတော့ရှေ့ဆက်သွားဖို့ရန်အတွက်လိုအပ်တာဖြစ်ပါတယ်။အာမင်။ကျွန်မယုံကြည်တယ်။အရောက်ချင်းစီတိုင်းအတွက်ဖယားခင်ကအကောင်းဆုံးတော့အနာဂတ်ကိုပြင်ဆင်ပေးပြီးသားဖြစ်တယ်။ကျမတို့ရှောက်လန်းရမယ့်လမ်းခရီးမှာဖခင်ကအဲ့ဒီအတွက်လိုအပ်တဲ့ရဲရင်ချင်းလိုအပ်တဲ့ဆုံးဖြတ်ချက်ချနိုင်ချင်းလိုအပ်တဲ့ဉာဏ်ပညာတွေဖခင်ကပေးမှာဖြစ်တယ်။အဲ့တော့အဲ့ဒီအရာကိုကျမတို့ဂိုင်ဆွဲပြီးတော့ဂိုင်တွေအသုံးပြုပြီးတော့ဖြတ်သန်းပါလို့အားလုံးကိုအားပေးချင်တာဖြစ်တယ်။ Then abusive relationship တွေကနေလွတ်မြောက်ဖို့ရန်အတွက်ရဲရင်တော်သူဆုံးဖြတ်ချက်ချနိုင်တော်သူမကနေပုတ်ကိုရီနဲ့အကြံဉာဏ်တောင်းပြီးတော့လှုပ်ဆောင်နိုင်တော်သူဖြစ်ပါစေ။ဘုရားခင်တင့်ကို abusive relationship ထဲမှာထားတာမဟုတ်ပါဘူး။တင့်ကိုယ်တိုင်ကဒီနေရာမှာဘုရားနဲ့အတူတူဖြတ်တန်းနိုင်တဲ့သူဖြစ်ဖို့ရန်အတွက်ဘုရားသခင်ကောင်းချီးပေးပါစေ။အာမင်။ကျမနဲ့အတူကဆုတောင်းရအောင်။ hallelujah ။ဘုရားခင်ကကျမအနားလေတဲ့ဒီ subject ကအရောက်ချင်းစီတိုင်းအတွက်တော့ဖြစ်ချင်မှဖြစ်လိမ့်မယ်။ဒါပေမဲ့တင့်ရဲ့အနာဂတ်ဒါမှမဟုတ်ခုလက်ရှိပတ်ဝန်းကျင်မှာရှိနေတဲ့သူတွေအတွက်လည်းဖြစ်ကောင်းဖြစ်နိုင်တယ်။အဲ့တော့ကျမတို့ဒီအရာနဲ့ပတ်သက်ပြီးတော့ဆူတောင်းရအောင်။ကဲလို့တဲ့ abusive relationship ထဲမှာရောက်နေရင်ဖခင်တဲ့ကိုဒီထဲမှာဆက်သွားဖို့အလိုမရှိဘူး။ဘလို့ကိုင်းရွဖြေရှင်းရမလဲ။ဆိုတော့ကိုကိုရင်ဆူတောင်းမှာအကဲလို့တဲ့ပတ်ဝန်းကျင်မှာရှိတဲ့သူတွေကိုလေကူညီမဆနိုင်တဲ့သူတယောက်အနေနဲ့ကျွန်တော်ကျမတို့သုံးပါလို့ဆူတောင်းဆက်ကြရအောင်။အာမင်။အတူတူကဆူတောင်းရအောင်။ရှာခါရာပါရီထာလာမာရီတဲ့တဲ့Hira pa shiriyandala bariyandala ba shiriyere Kiriyandala bariyandala ba shiriyada bariyete Koriyandala bariyandala bariyandala bariyete Kurotami su taung bare Tami ro tyaok chin si dai twa relationship te ha alo mi tambo shi la bare Tami ko ro abusive relationship te de ma yauk shi ni de nyi ko maung nu ma de Nyin man nei sat khan mi anai chin khan ni ya de a the ma yauk shi ni nyi ko maung nu ma de ko ro ku nyi ma sa ro mu ba Tru di chein ni ko yin sai nai mu twa ye yin ne tat ti ko pe ro mu ba ye yin ne ho ko ro phaya thakin than ga ni la de mimi ko ko mimi bdu phit le ko ro ye a the ma bdu phit le so ti shi pi ro yin sai no du ri phit si ba a phit ko pho pya le mi ye mait swe mimi ye khin bwon de khin a myo thami တငယ်ချင်းလှုပ်ဖို့ဆောင်ပတ်တစ်ထည့်တယောက်ချင်းစီတိုင်းကိုဖို့ပြနိုင်သောသူတွေဖြစ်စေရမူပါဖို့ပြသောအခါမှာလဲပဲတကယ်ကိုတိုင်ရင့်ကျက်လျက်ဖို့ပြနိုင်မှုတမစားရမူပါထို့ကဲ့သို့ဖို့ပြပြီးတဲ့အခါမှာလဲပဲအပြောင်းအလဲတွေဖြစ်လာရင်ဘယ်လိုဆက်လုပ်ရမလဲမဖြစ်လာရင်တော့ဘယ်လိုဆက်လုပ်ရမလဲဆိုတာကိုပညာရှိသောသူတွေဖြစ်စေရမူပါဖာပြတဲ့ကဲအမိဆူတောင်းပါတယ်တို့တူချင်းစီတိုင်းရဲ့အထက်မှာခံစားရတဲ့နာကျင်မှုဒဏ်ရာတွေကိုကိုတော့ကုသပေးရမူပါကုသပေးနိုင်တဲ့သူကကိုတော့ပဲဖြစ်ပါတယ်ဒီအရာကိုခံယူသောသူတွေဖြစ်စေရမူပါဘေတူတူတယောက်ကမှသမီးတို့ရဲ့ဒဏ်ရာတွေကိုကုသပေးဖို့ရန်တော့မတက်ဆွမ်းနိုင်တော့လေကိုတော့တက်ဆွမ်းနိုင်ပါတယ်ကိုတော့ကိုနေရပေးပါတယ်ဖာဖျားတခင် abusive relationship တွေမှာတကယ်မှန်ကန်စွာနဲ့ kain တွေတက်သောသူတွေဖြစ်ပြီးတော့ဖျားတခင်ဒီ relationship တွေကိုပြန်လည်ပြီး restore လုပ်ပေးပါအအိုးပွေရအလုပ်လုပ်ပါမိကြောင်းလဲသမီးဆုတောင်းပါတယ်ဖျားတခင်ရဲ့ကောင်းချီးပေးခြင်းနဲ့တကယ်ပဲပြောင်းလဲမှုတွေများစွာအနာဂတ်မှာမြင်လာရပါမိကြောင်းကိုယ်တော်ကျေးဇူးပြုတော်မူပါဖာကိုရလက်တော်ထဲမှာသူရဲ့အသက်တာတွေဆက်ကပ်ပါတယ်ပုံဝင်းကျင်မှာရှိနေတဲ့သူတွေရဲ့လူတွေကိုလည်းပဲကိုတော်ကူညီပေးနိုင်သောသူတွေဖြစ်ပါမည်အကြောင်းလဲဒါသမီးတို့ဆက်ကပ်အနံပါတယ်အဖဖရားသခင် abusive relationship ကနေလွတ်မြောက်သောသူတွေအတိအသင့်ဖြစ်လျက်ကဝမ်းမြောက်ပျော်ရွှင်တဲ့အသက်တာနဲ့အသက်ရှင်နိုင်သောသူတွေဖြစ်စေတော်မူပါမည်အကြောင်းဆက်ကပ်အနံဆုတောင်းတဲ့အခါမှာယေရှုဘုရားနာမ၌ဆုတောင်းပါတယ်ဖာအာမင်ဟာလေလုယာအာမင်အဲ့တော့ကျမယုံကြည်ရဲ့အယောက်ချင်းစီတဲ့ဟာ abusive relationship ကိုဘလို့ kain တွေရမလဲဆိုရဲ့အရာနီလန်တိလာပြီးလို့ယုံကြည်ရဲ့ဟုတ်တယ်တယောက်နဲ့တယောက်တော့သွားရတဲ့ပုံစံချင်းတော့တူမှာမဟုတ်ဘူးကြော်ဖြရတဲ့ကာလချင်းလည်းတူမှာတော့မဟုတ်ပါဘူးဒါပေမဲ့နှုတ်ကပတ်တော်ရဲ့နီလန်ကဖခင်သခင်ရဲ့အလိုတော်ကဘာလဲဆိုတာကိုသဘောပေါက်ပြီးတော့သင်ကြော်ဖြနိုင်လိမ့်မယ်လို့ကျမအထူးပဲယုံကြည်ဖခင်ခင်တဲ့ကိုလွတ်မြောက်စေချင်တယ်အာမင်ဒီအရာကိုဒီနေ့မှာယုံကြည်ပြီးတော့ရှေ့ဆက်မှာဆုံးဖြတ်ချက်ချလျက်လှုပ်ဆောင်ပါလို့အယောက်ချင်းစင်ကိုအားပေးချင်တော့ဖြစ်တယ်အားလုံးကိုဖခင်ကောင်းချီးပေးပါစေ။